ကျွန်တော်တို့ပကိန်းပိုင်းကိုမသွားခင်အချိန်လေးတွေနည်းနည်းပို့နေတော့ကျွန်တော်ထဲမှာလည်းပဲစာမွေးဖြစ်မဲ့ပုံပြပြီးပါတဲ့အတွက်ကြောင့်ကျွန်တော်ကဒီအဘိဓမ္မာစာချက်တန်ဒီလေးကိုကျွန်တော်နည်းနည်းလေးကျွန်တော်အကြံပြုချင်ပါတယ်အဲ့ဒါလေးကလည်းပဲတော်တော်လေးကိုအကျိုးရှိမယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်တို့ရဲ့စာမွေးမှာဖြည့်တော်များလည်းပဲဒီလိုစာချက်ပုံချန်ဒီလေးတည်နိုင်မယ်ဆိုလို့ရှ
ဘာသာတွေကမကျွမ်းခြင်းအခုမှဒါတွေအစ်စာချက်ပုံချက်ကြီးမှာမှန်လို့ရှိရင်နည်းနည်းလေးစိတ်တွေကနည်းနည်းလေးစိတ်ညစ်သွားတဲ့အပိုင်းလေးရှိတော့အခုကျွန်တော်တို့စာချက်ပုံချက်ကြီးလေးကိုကျွန်တော်ပြောပြချင်တယ်ဘုရားမေဆွေတို့မြင်နေတဲ့အတိုင်းပဲကျွန်တော်တို့ဒီမှာကျွန်တော်3ကော်လံကျွန်တော်ရှိပါတယ်အမှန်ကတော့ညာဘက်အဆုံးမှာရှိတဲ့ကော်လံမှာဘာမှမရှိရဘူးဒါကကျွန်တော်တို့ဒီမှာထည့်ထားတာတွေကဓမ္မမေဆွေတို့ကိုဥပမာဥပမေးရာလေးနည်းနည်းပေးခြင်းနဲ့ပြီးတော့ကျွန်တော်ကဒီမှာခဏထည့်ထားတယ်ဘာဖြစ်လို့လဲဆိုတော့တက်တက်တမင်တက်တက်ကျွန်တော် blank လုပ်ထားတာကမိမိရဲ့အုံနောက်ကိုကျွန်တော်တို့အလုတ်ပြန်ပေးစေခြင်းတဲ့သဘောပေါ့ကျွန်တော်တို့စာချက်တယ်ဆိုတာလေနှစ်မျိုးရှိပါတယ်ကျွန်တော်တို့ passive learning နဲ့ active learning ပေါ့ကျွန်တော်တို့ရဲ့သဘောက passive learning ဆိုတာကဆရာစာသင်ပေးလိုက်တယ်စာသင်ပေးတဲ့ဟာကိုကျွန်တော်တို့မှတ်တယ်ကျက်တယ်ဒါပဲအဲ့လိုလုပ်မယ်ဆိုလို့ရှိရင်တဲ့ကျွန်တော်တို့ရဲ့အုံနောက်ကပြောလာတဲ့ဗဟုသုတတွေကို maintain လုပ်နိုင်တဲ့ power ကကျွန်တော်တို့ကတိတ်ပြီးတော့ရှိအုံနောက်ကိုတမင်တက်တက်ကိုအလုံးလုံးအောင်သူ့ကိုခိုင်းပြီးတော့စာချစ်တဲ့နည်းကပို့ပြီးတော့မှတ်မိပါတယ်တဲ့အဲ့ဒီနည်းလို့ကျွန်တော်ပြောပြခြင်းလို့လေအခုကျွန်တော်တို့ဓမ္မမေဆွေတို့တင်လာခဲ့တဲ့စိတ်တွေစိတ်ပိုင်းတွေပြီးွားတဲ့အခါကျုပ်တင်နေတဲ့အခါမှာကျွန်တော်ဆိုပါတော့ဒီမှာနံပါတ်1ကျွန်တော်အဲ့နံပါတ်3တွေထည့်ထားတာလေ။ဘာလို့ဆိုကိုယ့်အကူလည်းပြန်လေ့ကျင့်လို့ကလွယ်တယ်။နောက်တစ်ခုကလည်းပဲဒီလိုနံပါတ်3တွေရှိခြင်းအားဖြင့်အာဘယ်ကနေစပြီးတော့ကိုယ်က revision ပြန်မယ်ဆိုတာကသူကတစ်ခါတည်းလမ်းညွှန်ပြီးသားဖြစ်သွားပါတယ်။ဥပမာအားဖြင့်ဆိုပါတော့ဒီမှာဒီ bracket ကလေးနဲ့ပြထားတာ question တစ်ခုလေ။ဆိုပါတော့နံပါတ်1ဆိုလို့ရှိရင်ကျွန်တော်ကစိတ်ပိုင်းမှာလေ့လာခဲ့တယ်။ဘုံတွေကိုတဲ့2မျိုး3မျိုး4မျိုးအားဖြင့်ခွဲခြားပြပါအာ question တစ်ခုဒေါသမူကနှစ်ခုရှိတယ်မောမူကနှစ်ခုရှိတယ်အပမညာနှစ်ခုရှိတယ်တံပတိဆိုင်ကနှစ်ခုရှိတယ်အာယိစိတ်သောမနတ္တကဒီလိုအဲ့တော့အာယိစိတ်မှာရှိတဲ့သောမနတ္တကလည်းနှစ်မျိုးရှိတယ်ဆိုတော့ဒါလေးကိုကျွန်တော်ကြည့်ချင်းအားဖြင့်ဆိုပါတော့ဘုံကိုနှစ်ပိုင်းသုံးပိုင်းလေးနဲ့ခွဲပြပါလို့ပြောတော့ဓမ္မမေရှင်တို့ကျွန်တော်တို့ဒီမှာလေ့လာခဲ့တယ်ဒါကတော့ revision ပြန်တဲ့အခါကျတော့ဘုံကိုဒီမှာကျွန်တော်ကြည့်မယ်ဆိုရင်ဘုံကိုနှစ်ပိုင်းအားဖြင့်ခွဲခြားပြပါလို့မေးလာပြီဆိုရင်ကျွန်တော်ကနှစ်ခုပဲစဉ်းစားတော့အဲ့တော့ကျွန်တော်ကသိပြီလေညာဘက်မှာရှိတာတွေကဒါလောကုတ္တရာဘယ်ဘက်မှာရှိတာတွေကလောကီဒါဘုံကိုနှစ်မျိုးနဲ့ခွဲပါဆိုလို့ရှိရင်ကျွန်တော်ကလောကီဘုံနဲ့လောကုတ္တရာဘုံပြီးတော့ဒါပေမဲ့အဲ့တော့မဟုတ်ဘူးကျွန်တော်လေ့လာခဲ့တယ်လေအဲ့တော့ဘုံကိုနှစ်မျိုးဆိုတဲ့အထက်မှာဓမ္မမေရှင်တို့မှတ်မိပါလားမသိဘူးကျွန်တော်တို့အရင်တော့ကျွန်တော်ပြောခဲ့တယ်အဲကျွန်တော်တို့ဝိတ္တဘုံ and အဝိတ္တဘုံ哦ကိုကပြန်ပြီးတော့ကျွန်တော်စဉ်းစားတယ်လေအာနေဦးခဏနေဦးငါမှတ်မိတယ်အဲ့တော့ဘုံနောက်ကိုအလုပ်ပေးနေပြီအဖြေကဘာမှရေးမထားဘူးမှာ blank ဆိုအဲ့ဒါအုံနောက်ကိုအလုပ်ပေးဖို့ဆိုကျွန်တော်ကသူ့ exercise လုပ်ခိုင်းတယ်哦ငါမှတ်မိတယ်ငါတို့တင်တော့ဝိတ္တဘုံနဲ့အဝိတ္တဘုံဝိတ္တဆိုတာဘာလဲအော်ဝိတ္တဆိုတာမှတ်မိပြီဝိတ္တဆိုတာအဝိဝိတ္တသူ့မြန်မာဟုတ်ပြလိုက်လို့ရှင်ဝိတ္တဘာဝိတ္တလဲအဝိကိုဝိတ္တအဲ့တော့ကျွန်တော်အဝိဆိုတာကကျွန်တော်မှာဝိတ္တရဲ့အဝိတ္တရဲ့ယောက်ျားတွေမိန်းမတွေဆိုတဲ့လုံးကြီးထမင်းကြီးပေါင်းပြီးလေအင်ကြီးတွေစသဖြင့်ဝိတ္တတွေကဘာဖြစ်လို့ဝိရလဲဆိုတော့အဝိဝိရတဲ့ရွေချက်ကယာတိယုတ္တတောင်းနဲ့ခဏနိုင်အောင်မဲ့တွေချင်းတွေကြိုက်တာတွေလည်းကာကွယ်တဲ့အပြင်အပိဓမ္မာမှာကြတော့ဒီဝိတ္တဆိုတာကကျွန်တော်တို့ပုထုရှင်တွေကအကုသိုလ်တွေနဲ့အမြဲတမ်းရောပြွနေတော့အကုသိုလ်ဒီဟူသောအဝိတ္တနဲ့ခြုံပတ်ပြီးတော့ဝိထာယလို့ကျွန်တော်တို့ရဲ့ဟဲ့ဒီလောဘီဘုံကိုဝိထာဘုံလို့ခေါ်တာ
ကိလေသာတွေနဲ့အမြဲတမ်းဝတ်ပတ်ပြီးတော့ရစ်ပတ်ပြီးတော့ထားတဲ့ကြောင့်လို့ကျွန်တော်တို့ကိုဝိတ္တဘုံဆိုဩကွာကြည့်သွားအာဟုတ်ပြီငါမှတ်မိပြီဝိတ္တဘုံဆိုတာတကယ်တမ်းကျတော့လောကီဘုံကိုပြောတာပါလားဆိုတော့အုံနောက်ကပြန်ပြီးတော့စဉ်းစားတယ်အဲ့တော့အဲ့လိုစဉ်းစားလိုက်ရင်ပြန်ပြီးတော့မှတ်မိသွားတယ်အဝိတ္တဘုံဆိုတော့အရိယာတွေကကျွန်တော်တို့ကိလေသာတည်းဟုသောအဝိတ်ကိုမဝိတ်ဘူးအဝိတ္တဆိုတော့မရှိတာစန့်ကျင်ပဲပေါ့အဲ့တော့ကျွန်တော်တို့ဒီမြန်မာမှာလည်းဒီလိုပဲလေကျွန်တော်ကရိယာရဲ့ရှေ့မှာအထည့်မယ်ဆိုလို့ရှိတာနောင်ဖြစ်သွားတော့ဥပမာအားဖြင့်ကျွန်တော်ကစားတယ်ဆိုလို့ရှိရင်ဒါစားသည်ဆိုတာဒါက verb ကရိယာရှေ့ကအားလေးထည့်တာအစားဆိုလို့ရှိရင်ဒါ food ဖြစ်သွားပြီရေတောက်တယ်ဆိုလို့ရှိရင်ဟာအရေးဆိုလို့ရှိရင်ရေတောက်တယ်ဆိုလို့ရှိရင်ဒါရေပေါ့အဲ့ဒါကိုအရေးလို့အထည့်လိုက်လို့ရှိရင်ကျွန်တော်တို့ကဒါနောင်ဖြစ်သွားအဲ့ဒါလိုသဘောပဲအဝတ်ဆိုတာဝတ်သည်ဆိုတာကရိယာဖြစ်တယ်လို့အထည့်လိုက်တဲ့အခါကျအဝတ်ဆိုတော့ကဒါအဝတ္တဆိုမဝတ်တော့ဘူးပေါ့အဲ့တော့အရိယာတွေကကျွန်တော်တို့ပုထုရှင်တွေလို့ကိလေသာတည်းဟုသောအဝတ်ကိုမဝတ်တဲ့အတွက်ကြောင့်လို့အရိယာတွေနေတဲ့ဘုံကိုကျွန်တော်တို့အဝတ္တဘုံလို့ခေါ်တာပေါ့ဒီဥစ္စာအဝတ္တဘုံဒါအဝတ္တဘုံဆိုတော့အခုကျွန်တော်ကဒီ question လေးကိုကြည့်လိုက်ချင်းအဖြစ်ကျွန်တော်တို့ကတိသွားပြီ။ဩဒါအုံနောက်ကိုအလုပ်ပေးတာ။ဒီမှာ blank တက်တာ။အကယ်လို့ဒီကမိတ်သွားတယ်ဆိုလို့ရှိရင်အဖြေကိုရေးမဲ့အစားသူ့ရဲ့ရည်ညွှန်းချက် reference ကိုရေးလိုက်။အာဒါကစိတ်ပိုင်းစာမျက်နှာဘလောက်မှာရှိတယ်။အဲ့ဒါဆိုလို့ရှိရင်ကိုက effort လုပ်ပြီးတော့စာအုပ်ကိုပြန်ဖန်တဲ့ခါမှာအုံနောက်ကသူ့ကိုအလုပ်ပေးတဲ့ကြောင့်လို့ပို့ပြီးတော့ကျွန်တော်မှတ်မိတာပေါ့။ဒီလိုမှမဟုတ်ဖဲနဲ့ကျွန်တော်တို့ကအဲဝိတ္တဘုံဆိုတာဘာအဝိတ္တဆိုတာအဖြေလေးတွေကြီးထားရင် brain ကလေသူကမျက်လုံးကပုံပက်ကလေးကြည့်ပြီးတဲ့အခါကျတော့အဲ့ဒီဘက်မှာဘာဒီရေးထားလဲဆို brain ကအလိုလိုအဖြေရောက်တော့သူက effort တိတ်မဆိုင်ရတော့မမှတ်မိဘူး။ဒါကြောင့် brain ကိုတမင်တက်တဲ့အလုပ်ပေးချင်တော့ပုံပက်က column မှာ blank ထားလိုက်တယ်။ဩတည်ပြီ။ဒါဖြစ်ရင်ဘုံကို၃မျိုးအဖြစ်ခွဲချမ်းပြပါလို့ပြောတဲ့အခါကျတော့ကိုကဒီမှာကြည့်ပြခုနကတော့2မျိုးနဲ့ပြောခဲ့တယ်လောကီဘုံလောကုတ်ဘုံအခု3ဘုံဆိုတော့အဲ့တော့ကိုကစဉ်းစားပြီဟုတ်ပြီလောကုတ်တရားတော့ဘာမှခွဲခြားကြာမရှိတော့လောကုတ်တရားဘုံလောကီဘုံကဒီမှာ3ဘုံရှိတော့သူနဲ့ကပေါင်းတဲ့4ဘုံဖြစ်တယ်ဒါပေမဲ့သူကလိုချင်တာ3ဘုံဆိုတော့ကျွန်တော်တို့ကာမရှဘုံကတဘုံယူပနဲ့အာယူပကိုပေါင်းလိုက်တော့မဟက်ကုတ်ဘုံဆိုတော့ဩဒီမှာတဘုံနောက်တဘုံဒီဘက်ကလောကီဘုံ3ဘုံနဲ့ခွဲတာဒီလိုဖြစ်တော့ကလေးဘုံအနေနဲ့ခွဲပြပါဆိုတော့ကိုကရှင်းရှင်းလေးပဲကာမဝဆဘုံခုနမဟေကဘုံကိုနှစ်ခုပြန်ခွဲတော့ယူပနဲ့အာယူပလောကုဆိုတော့အလုံးလေးဘုံဖြစ်သွားတယ်အုံနောက်ကိုအလုပ်ပေးနေတော့အဲ့တော့ကိုကပို့ပြီးတော့မှတ်မိတာပေါ့အတိတ်ပဲလေကိုသူပဲဒေါသမှုနှစ်ပါးဆိုတော့ကိုကလိလာထားပြီးပြီဒေါသမှုဆိုတာကကျွန်တော်ဒီမှာရှိရလေအကုသိုလ်စိတ်ကြီး12ပါးထဲမှာလောမှုက8ဒေါမှုက2မောမှုက2ဆိုတော့ဒေါသမှုဆိုလို့ရှိရင်ကိုကဘုံဘက်မှာအဖြေတွေရေးထားလို့ရှိရင်ဆိုပါတော့ဒေါမနတတဟေကိုပဋိကတံပြောအသင်္ကာရိကစိတ်တခုဒေါမနတတဟေကိုပဋိကတံပြောအသအသင်္ကာရိကစိတ်ဆိုရင် brain ကအဖြေကိုမြင်ရင်မျက်လုံးလေးကဘုံဘက်ကြည့်သွားလို့ရှိရင်အလုတ်မလုတ်တော့တော့ brain ကိုအလုတ်လို့အောင် blank ထားလိုက်တယ်အဲ့တော့ကိုကပြန်စဉ်းစားတယ်ဒေါသမှုနှစ်ခုဆိုတာဘာပါလဲဆိုတော့ကိုကပြန်စဉ်းစားတဲ့အခါကျတော့တဖြည်းဖြည်းနဲ့ကိုကကိုဟာလားဒေါမနတတဟေကိုပဋိကတံပြောအသင်္ကာရိကနဲ့သအသင်္ကာရိက20မေးသွားတယ်ပြန်စဉ်းစားလို့ကိုမရဘူးဆိုရင်အဖြေကိုမရေးပဲနဲ့ reference ကိုဒီမှာရေးမယ်အာစိတ်ပိုင်းကစာမျက်နှာဘလောက်မှာဒေါသမှုပဲအဖြေရှိတယ်ဒါပဲရေးထားအဲ့ဒါလို့ကျွန်တော်ပြောတာပါအဲ့တော့ဓမ္မမိတ်ဆိုတော့နောက်စာချက်တဲ့အခါကျရင်လည်းကျွန်တော်ပြောချင်တာလေးတစ်ခုပါလေအိမ်မှာအဲ့ဒီလိုအလင့်ကျင်လေးတစ်ခုထားမယ်ဆိုရင် evidence အကျိုးရှိပါတယ်ကျွန်တော်ဒီစာရွက်ရှိရလေ A4 size ညင်ကြောင်းလေးတွေနဲ့အဲ့တော့ရေးပုံရင်းကြီးကဒီမှာနံပါတ်1ဆိုတာအကြီးရေးထားလိုက်နောက်ဆာမင်းသားလက်ပြပဲဒီတရွက်ကနံပါတ်1ကိုကအဘိဓမ္မာတွေလေ့လာနေတဲ့အခါမှာတွေ့သွားတဲ့အဲ့ဒီလိုမှတ်စရာလေးတွေပေါ့ points နဲ့မှတ်မယ်ဟာလေးရှိရင်1နဲ့ပတ်သက်တဲ့1နဲ့ပတ်သက်တာလေးရေးထား2နဲ့ပတ်သက်တဲ့ဆိုလို့ရှိရင်လည်း2နဲ့ဟာလေးရေးထားအဘိဓမ္မာမှာမဟုတ်ဘူးကျွန်တော်တို့တခြားပရိယတ်ကြီးတွေလေ့လာတဲ့အခါမှာလည်းပဲအဲ့ဒီနှစ်ခုပါတဲ့ဟာလားအချက်တွေရှိမယ်အဲ့ဒါဆိုရင်ကိုကဒီမှာထည့်ထားလို့နောက်က3ဆိုလဲနောက်တစ်ရွက်ဒါ1ဒီဘက်မှာနောက်2နောက်3အဲ့လိုလုပ်ထားမယ်ဆိုလို့ရှိရင် at the end of the a few years ကျတော့ဓမ္မမိတ်ဆိုလို့စာရီတင်သားပြီးတဲ့ခါကျရင်ဒါ reference book ဖြစ်လာတော့ဒါကြောင့်မလို့တချို့လူတွေ dictionary ကိုပြည့်စုံတယ်လို့
ဟလာကျွန်တော် encyclopedia ပြည့်စုံတယ်ဆိုတာအဲဒီလိုတို့ကနှစ်ပေါင်းများစွာတို့ကစုဆောင်းလာတဲ့အခါကျတော့နောက်တစ်ချိန်မှာအဲ့ဒါကြီးဟာတကယ် reference နှစ်သာရနှစ်ချုပ်ခါတဲ့ပညာရှင်လေး OG ဖြစ်သွားတာပေါ့ဓမ္မမိတ်ဆွေတို့ကြောင့်ကျွန်တော်ကအကြံပြုချင်တာစဖတ်လို့ရှိရင်လည်းပဲအလကားကိုယ့်အကူတခြားလို့ရှိနေရေးစောင်းဒီမှာရေးမယ်စအဲ့လို number ကလေးနဲ့ရေးသွားမယ်ဆိုတော့သုံးနဲ့ပတ်သက်တာရှင်သုံးကဏ္ဍမှာထက်၅ခုပါတဲ့ဟာဆိုရင်၅ဆိုရေးထားတဲ့အထက်မှာထည့်လိုက်မယ်ဆိုရင်ကိုယ်အကျိုးရှိတာပေါ့ကျွန်တော်အဲ့လိုဖြစ်စေချင်လို့ပါအဲ့လိုလို့ကျွန်တော်သွားကြတယ်ဒီမှာကျွန်တော်ရေးထားတာလေးကဓမ္မမိတ်ဆွေတို့ကိုဥပမာလေးနဲ့တင်ပြချင်လို့ကျွန်တော်ရေးထားတယ်ဥပမာအဖြစ်ကျွန်တော်ဒီမှာရှိတယ်အဲ့ဒီမှာသတိထားမိလားမသိဓမ္မမိတ်ဆွေတို့တောတာပန်ဖြစ်တယ်နီးတဲ့ကျွန်တော်က highlight နဲ့ဟို bold ဟို letter လေးနဲ့ရေးထားတယ်တောတာပန်ဒါကျွန်တော်အပြီးဒီမှာနဲ့ sign up ဟုတ်ဘူးကိုယ့်အကူစာဖတ်သွားရင်းနဲ့ဆိုပါတော့ priority စာအုပ်တွေဖတ်ခြင်းနဲ့တွေ့လာတဲ့အခါမှာဟာတောတာပန်ဖြစ်ချင်ရင်ဒီအချက်လေးချက်လိုတယ်ဆိုတာလေးကိုကိုယ်ကတွေ့တော့ကိုယ့်အကူထည့်ထားလိုက်တာအဲ့တော့ဒီမှာကျွန်တော်ထည့်ထားလိုက်တယ်ဒါကအပြီးဒီမှာသင်မှဒီဟာတွေထည့်ရမှာမဟုတ်ဘူးလေတခြား priority တွေကျွန်တော်တို့ဖတ်ရင်းနဲ့မှတ်သားစရာလေးတွေပါလာတယ်ဆိုလို့ရှိရင်ကျွန်တော်အဲ့လိုလေးပဲထည့်လိုက်တာကောင်းတော့ဟောဒါကိုကျွန်တော်ဥပမာပြတယ်အဲ့တော့စာအုပ်ထဲမှာကျွန်တော်တို့ဖတ်လိုက်တဲ့အခါကျတော့တောတာပန်ဖြစ်အောင်အချက်က၄ချက်လိုတယ်တဲ့ဒါကိုကျွန်တော်ကဓမ္မမိတ်ဆွေတို့ကြည်လာစေကျွန်တော်အမှန်တော့တကယ်တမ်းကျတော့ဒီဘက်မှာဘာမှရင်းစရာမလိုဘူးအခုကျွန်တော်ကဒီနေ့ကတော့ဟိုနေ့ကျွန်တော်တို့ presentation အနေနဲ့ကျွန်တော်ပြောလို့ကောင်းအဲ့တော့ဆောင်းအဖက်မှာရေးထားတာကတောတာပန်ဖြစ်ခြင်းရဲ့အချက်၄ချက်လိုတယ်တဲ့1 2 3 4နံပါတ်1ကဘာလဲဆိုတော့တပ်ပုရိတာတန်သေးဘောအဲတပ်ပုရိတာဆိုတော့ကဒါသူတော်ကောင်းနေပေါ့ပညာရှိတဲ့ပုဂ္ဂိုလ်ကိုတန်သေးဘောအဲကျွန်တော်တို့ကသူ့ကိုချီးကပ်ရမယ်တဲ့ဒါကလူပုဂ္ဂိုလ်မဟုတ်ဘူးပေါ့ကျွန်တော်ဆောင်းတွေဖတ်ပြီးဆိုဆောင်းကလည်းပဲတကယ်တော့ဒါပညာရှိပဲလေသူကရေးထားတယ်အဲ့တော့ပညာရှိရဲ့ဆရာတော်ကြီးရေးထားတယ်အဲ့ဒါပုဂ္ဂိုလ်ကြီးရေးထားတဲ့စာအုပ်ကိုဖတ်တာလေတနည်းအားဖြင့်တော့ဒါတပ်ပုရိသတန်တေဝောပဲသူကတော့ကျွန်တော်စာအုပ်ကိုဒါချိတ်ကပ်ပြီးတော့ဖတ်တယ်ပေါ့နံပါတ်1ကတတ္တမသဝနာတဲ့တတ္တမဆိုတော့ကောင်းသောတဝနာဆိုတာကနာကြားတယ်အဲ့တော့ဒီသူတော်ကောင်းအနေနဲ့တွေ့ပြီးတော့သူတို့ရဲ့ပြောတာဆိုတာတွေကိုနာယူတယ်မှတ်သားတယ်စာအုပ်တွေကိုကျွန်တော်ဖတ်တယ်လေ့လာတယ်ကောင်းတယ်မှထည့်ထားတယ်ဒါကတတ္တမသဝနာယောနိတောမနတိကာရမိမိရဲ့စိတ်ကလေးကိုသဘာဝကြကြမျှတအောင်ကောင်းမွန်အောင်ထားပါတဲ့ပြောရတဲ့ဓမ္မနုဓမ္မပတိကိုလေ့လာသင်ကြားထားတဲ့ဟာတွေကိုအဲ့ဒါကိုလည်းလက်တွေ့အကောင့်တွေပေါ်ပြီးတော့ကျင့်ဆောင်ပါတဲ့ဒါကိုပြောတယ်အဲ့တော့ကျွန်တော်ပြောချင်တာကစာဖတ်ပုံစာဖတ်နည်းလို့ပြောပြချင်လို့အဲ့တော့ကိုကစာရေးဖတ်တဲ့အခါကျတော့ဟာဒီလိုရဲ့နံပါတ်1ကတပ်ပရိသတ်တွေဝနံပါတ်2ကတဓမ္မသာဝနာအဲ့လိုတွေကြက်မဲ့အစားအုံနောက်ရဲ့သဘောကသူကပုံလေးဒီမဟုတ်ကဟုတ်ကနေဆိုအုံနောက်ကပုံမှတ်ပြီးတော့ကျွန်တော်စာဖတ်တဲ့ညီလို့ကျွန်တော်တင်ပြချင်လို့လေအဲ့ဒါလေးဒီခုကျွန်တော်အလေးအရင်ဖြတ်လိုက်မယ်ပြောချင်တာကဆိုပါတော့ဟိုမှာတပ်ပုရိသတန်တေဝောတဲ့ပညာရှိကိုချိတ်ကပ်ပါတယ်အဲ့တော့ကျွန်တော်တော့ဘာလို့ဆိုတော့ဒါပညာရှိလေဒီမှာလူလေးပေါ့ပညာရှိကိုချိတ်ကပ်ပါတဲ့ဟောဒီဘာသာလုံးမှမပါဘူးအယုတ်ကလေးမြင်လိုက်တဲ့ကိုကဒါရီဆိုတော့အုံနောက်မှာစဉ်းစားရတာဘာကိုပြောရလဲငါအရင်တော့ဩအဲ့တော့ပြန်သတိရပြီပညာရှိတွေကိုချိတ်ကပ်ရမယ်ကိုကစာမှတ်မိမယ်ဆိုလို့ရှိရင်လေတပ်ပုရိသတန်တေဝောကိုပြောတယ်အဲ့တော့တမင်တက်တဲ့စာရင်းနဲ့မရေးဘဲနဲ့ဒီလိုပုံလေးတွေနဲ့ကာတွန်းလေးတွေနဲ့ဆွဲပြီးထားတာအုံနောက်ကိုတက်တဲ့အလုပ်ပေးလိုက်တာအဲ့တော့မှပို့ပြီးတော့မှတ်မိတာဒါကြောင့်ကျွန်တော်စာဖတ်တဲ့နည်းကကျွန်တော် notes တွေမှာဆိုရင်များသောအားဖြင့်စာရင်းမရှိဘူးကာတွန်းတွေရှိတယ်အယုတ်တွေရှိတယ်ဟို flow chart တွေရှိတယ်ကျွန်တော်အဲ့လိုစာဖတ်တယ်အဲ့လိုစာဖတ်တော့ကျွန်တော်အုံနောက်ကစာမမြင်ရတော့အုံနောက်ကဘာစာလဲဆိုပြန်စဉ်းစားရတယ်လေစဉ်းစားတော့ပုံမှတ်မိတယ်ဒါကြောင့်လို့စာတင်တဲ့လူနဲ့ဟိုတင်ပေးတဲ့လူနဲ့တင်ယူသူနဲ့ဆိုရင်စာတင်ပေးတဲ့လူကပို့ပြီးတော့မှတ်မိတယ်ဘာလို့လဲဆိုတော့ तू ကနံပါတ်1ဆိုစာအုပ်လေးဖတ်ရတယ်ဖတ်ပြီးတော့ငါဘလို့တစ်ဖက်သားသဘောပေါက်အောင်လုပ်ရမှာ तू ကအားထုတ်ရတာဟုတ်အဲ့ဒီအားထုတ်လို့စာတင်တဲ့လူကပုံမှန်ပြီလားဒါကြောင့်ဆရာကြီးကတပည့်တွေတော်တယ်ဆိုတာအမှန်သူတို့ခေါင်းထဲမှာဒီစာတင်ပေးမဲ့ပုံကွေတွေကိုငါဘယ်လိုသိရမလဲဆိုတော့ तू ကနည်းနည်းကြံစည်နေရတယ်အဲ့တော့အဲ့ဒီကြံစည်နေရတာဦးနောက်ကိုအလုပ်ပြီးတော့ဆရာကြီးကပုံမှန်ပြီလားဆိုတာအဲ့ဒါကိုပြောတာအဲ့တော့အခုကျွန်တော်ပြောနေချင်တာအခုဒီမှာကျွန်တော်စာရီချက်နေပြီသူတို့တောင်းတာပါဖြစ်ရင်အချက်၄ချက်ဆိုတော့နံပါတ်၁ချက်က तू ကရေးထားတယ်တပ်ပုရိသတန်တေဝောပါဠိတွေနားမနေတော့လေစိတ်မပူနဲ့ကျွန်တော်ကပါဠိလည်းရင်းနေတာမဟုတ်ဘူးမှတ်မိရင်တော့ပိုကောင်းတာပေါ့တို့ရတယ်အရေးကြီးတာက
အချက်တွေကိုအနှစ်သာရကိုမှတ်ပြီးပေါ်အရေးကြီးတော့အခုဒီမှာစာချက်လိုက်ပြီနံပါတ်1ကဒါဘာကိုပြောရလဲဆိုရင်တပ်ပုရိတာတန်တေဝသူတော်ကောင်းကိုချီးကပ်လိုက်ပါတဲ့ဟုတ်နံပါတ်1ကရေးထားတယ်သတ္တမတဝနာကောင်းမွန်သောတရားတွေကိုလည်းနားကြားပါဟုတ်တယ်လေပညာရှိချစ်ကပြီးတော့ तू อ่ะအလားပါတလားပါပြောလို့မရှိဘူး तू စီမှာရှိတဲ့ပညာတွေကိုကယူရမှာ तू ပြောတာတွေကနားထောင်ရမယ်ဆိုတော့ဩကျွန်တော်ကဘယ်လိုလုပ်တာလဲဆိုတော့ကျွန်တော်စာပတ်တဲ့ဒီကအဲပေါ်ကတော့တိတ်မကောင်းပေါ့လေဒါနှရွက်ကလေးဒီမှာကကျွန်တော်တို့မျက်စိပွင့်နားပွင့်လေ तू များတဲ့ကကိုပြောတဲ့အခါကျတော့မျက်တောင်လေးနေနေအဲအဲ့တော့ဘာဖြစ်လဲဆိုတော့သူတော်ကောင်းကိုချိတ်ကပ်ပြီးတဲ့အခါကျရင်အဲ့ဒီသူတော်ကောင်းပြောတာတွေကိုလည်းနားထောင်ရမယ်စာအုပ်ဖတ်မယ်ဆိုတဲ့ချက်မျက်စိပွင့်နဲ့နားပွင့်နဲ့ဩဒါကိုပြောတာဒါပါလဲဆိုတော့တာဓမ္မတဝနာဒါကိုကျွန်တော်ပြောချင်တာအဲ့တော့ပုံလေးတွေနဲ့အုံနောက်ကိုအလုပ်ပေးနေတာသူတော်ကောင်းကိုချိတ်ကပ်မယ်သူတော်ကောင်းပြောတာတွေကိုနားထောင်မယ်မှတ်သားမယ်စာအုပ်တွေဖတ်မယ်ကိုကဘုဒ္ဓတရားတွေရတယ်အဲ့နံပါတ်1နံပါတ်3ကယောနိတော်မင်းနဲ့ဒီကာရာဟုတ်ပြီကိုကဘုသူတ္တရလည်းပြည့်စုံလာပြီအကြာမြင်နဲ့လည်းကောင်းလာပြီဆိုတော့တိုးတက်လာတယ်ပေါ့တိုးတက်လာတော့တိုးတက်လာတာနဲ့ကျွန်တော်ရက်ထားလို့မရတိုးတက်လာတာနဲ့ဘာဖြစ်လဲဆိုတော့ဆိုတော့နှစ်ချက်လာပြီမိမိရဲ့စိတ်စေနာနှလုံးသားကိုကောင်းမွန်အောင်ဘာဝဲဖြစ်ဖြစ်တဘာဝကြကြတွေးတမြော်တဆိုတတ်အောင်ယောနိတော်မင်းတဲ့တတိကရှိပါတဲ့ဆိုတော့ကျွန်တော်ကဘယ်လိုလေးလုပ်မယ်ဆိုလို့ရှိရင်ပေါ့ဒီမှာနှလုံးလေးပုံဆွဲလိုက်တယ်အဲဒါနှလုံးလေးဒါပါလေမိမိရဲ့စိတ်ကိုနှလုံးသားကိုကောင်းအောင်မိမိရဲ့နှလုံးသားမှာစိတ်နေသဘောထားလေးဖြောင့်မတ်အောင်တဘာဝချက်ချက်တွေးထားအောင်နှလုံးသားလေးကောင်းတနည်းအားဖြင့်ယောနိတော်မင်းနဲ့ဒီကာရကိုတရုပ်ပေါ်ထားတာပေါ့အဲ့ဒီပြန်အော်နောက်တစ်ခုကဓမ္မနုဓမ္မပတ္တိဟုတ်ပါပြီနှလုံးသားလေးကောင်းနေုံနဲ့ပြည့်စုံလားမရသေးဘူးသောတာပန်ဖြစ်ဖို့ကြောင့်ကျင့်ရတယ်တရားအားထုတ်ရတယ်ကျင့်ရတယ်ကျင့်တဲ့အခါကျတော့ကျွန်တော်တို့ကဘာဖြစ်လဲဆိုလို့ရှိရင်ဒီမှာကတော့ကိုကကာတွန်းဆွဲတန်းဆွဲတာမဆွဲတန်းရင်လေကိုကဘူးဩတလုံးနဲ့ပဲကျင့်တဲ့တရားကိုကျင့်ရမယ်အဲ့ဒါဘာလို့ပြောရလဲဆိုတော့ဓမ္မနုဓမ္မပါတိအဲ့တော့သောတာပန်ဖြစ်အောင်လိုအပ်တဲ့အချက်၄ချက်ကိုစာချက်သွားတာစာချက်မျိုးကိုကျွန်တော်သဘောပြစာနဲ့ရေးမယ်ဆိုရင်အဲ့လိုရေးမယ်အဲ့လိုရေးရင်အုံနောက်ကတိတ်ပြီးတော့မဆွဲဘူးဒီလိုလေးလောက်ထားတဲ့အခါကျတော့အုံနောက်ကိုအလုပ်ပေးတာဒါကဘာကိုပြောတာလဲဒါကဘာကိုပြောတာလဲဒါကပါလေဒါကပါလေအဲ့တော့အုံနောက်ကအလုပ်တော့ကိုမှတ်မိသွားတယ်ပါဠိတွေမှန်မှန်မရအရင်ကြည့်ဘူးဒါသူတော်ကောင်းကိုချိကရမယ်သူတော်ကောင်းပြောတာတွေကိုနားထောင်ရမယ်စာရေးဖတ်ရမယ်ဟုတ်ပြီစိတ်နှလုံးကောင်းအောင်ထားရမယ်တရားကျင့်ရမယ်ဒါပဲလေအဲ့တော့ဒါကအကြီးကအရေးကြီးတာအိုးပါဠိတွေလိုရွတ်တက်ပြီးတော့တွေ့ကြတော့ခလုတ်တက်လို့မေ့ဝိုင်းဟုတ်ဘူးလေအဲကျွန်တော်ပြောတာအဲ့လိုမျိုးလေးစာချက်ပုံစာချက်နည်းဟောနောက်တစ်ခုကျွန်တော်ပြောအောင်ကျွန်တော်ပြီးမှလည်းတင်သွားတယ်အဲပြီးမှလည်းပတ်သက်တာလည်းကျွန်တော်ပြောသွားတယ်လေခန္ဓာ၅ပါးဆိုတာဘာလဲမဖြေမရေးဘူးဒါလေးရေးထားတာကျွန်တော်ဓမ္မမိတ်ဆွေတို့ကိုနည်းနည်းပြောပြခြင်းလို့တင်တက်ရေးထားတာအမှန်က blank ရေကုန်ဖြစ်ခန္ဓာ၅ပါးဆိုတာဘာလဲဟောကျွန်တော်စကြည့်တယ်အာခန္ဓာ၅ပါးဆိုယူဘက်ခန္ဓာဝိညာဉ်ခန္ဓာသင်ညက်ခန္ဓာသင်္ကာရခန္ဓာဝိညာဉ်နဲ့ခန္ဓာဟုတ်ပြီဒါပေမဲ့ကိုကပြန်စဉ်းစားတယ်နေဟိုငါတို့အပြီးမှတင်တဲ့တုန်းကပြောထားတယ်ခန္ဓာ၅ပါးနဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးဆိုတော့ပြန်ပြီးတတိယ။အာဥပါဒဏ်နဲ့ခန္ဓာ၅ပါးနဲ့ခန္ဓာ၅ပါးဘာကွာတယ်လဲ။အဲ့တော့အုံနောက်ကိုပြန်စဉ်းစား။ပြန်စဉ်းစားလို့မရဘူးဆိုတော့မှကိုကဒီမှာရေးထားမယ်လေ reference ကဘလောက်ဘလောက်အဲ့ဒီမှာပြန်ပြီးကြည့်ပေါ့။ဒါဟုတ်ပြော။ဣန္ဒြေ၅ပါး၊ကိုယ်၅ပါး၊နိဗ္ဗာန်တရား၅ပါး၊ကာမစန္ဒ၊ပြဘာဒ၊ထိနမေတ္တာ၊ဩဒိဆာကုသ၊ဝိသိကိစ္စ၊စံငန်၅ပါးအစားကြီးဒီပြေကိုအဘိဓမ္မာနဲ့ဆိုင်တဲ့ဟာတွေကိုကျွန်တော်ဒီမှာရေးထားတာ။ဟောဒါပေမဲ့ဒီမှာရှိကျွန်တော်အခုနောက်လိုပဲသောတာပန်ဖြစ်ဆိုတဲ့နေရာလိုပဲဒီမှာစွန်ချင်းကြီးပါလေ၅ပါးပေါ့၅ကော်နာမှာရေးထားတယ်ကွာစွန်ချင်း၅ပါးဘိုးဆိုလဲ၅ပါးနိဝရဏဆိုလဲ၅ပါးဘာလို့၅ကော်နာမှာရေးထားတဲ့ဟာတွေကအဲ့ဒီမှာအချက်၅ချက်ရှိတဲ့ဟာတွေပေါ့ဒါကိုပြောတာ၄ကော်နာမှာရေးထားတာအချက်၄ချက်ရှိတဲ့ဟာတွေပေါ့၆ကော်နာမှာရှိတာအချက်၆ချက်ရှိတဲ့ဟာတွေပေါ့ဒါကိုပြောတာလေအဲ့တော့ကျွန်တော်ကစွန်ချင်းကြီး၅ပါးဆိုတာကတခြားစာအုပ်တွေဖတ်နေရင်ကိုကအာဘုဒ္ဓတရားရတော့ဟာမြတ်စွာဘုရားဟာဘုရားဖြစ်ဖို့အတွက်စွန်ချင်းကြီး၅ပါးကိုလောက်ရတယ်ဆိုတော့ကိုကဒါလေးလည်းမှတ်ထားရင်ကောင်းပါပဲဆိုတော့အဲ့ဒါလေးကိုဒီ၅ကော်လမ်မှာရှိတဲ့၅အပေါက်ထဲမှာလာပြီးစွန်ချင်းကြီး၅ပါးဆိုတော့ရေးထည့်ဒါပဲအဲ့တော့ကိုကအရင်တော့ကတော့ကိုကကိုတနေရာမှာမှတ်ထားဖို့ပရိစ္ဆာကဒါပါလို့ဆိုရင်လက်နာပရိစ္ဆာကပုဒ္ဒပရိစ္ဆာကပရိယပရိစ္ဆာက
အင်္ဂပရိစ္ဆာကဇိမိဒပရိစ္ဆာကဒီလို၅ချက်ကိုကျွန်တော်မှတ်ထားတယ်အဲ့ဒါဒါစာချက်ကြီးပဲအဲ့ဒီမှာကျွန်တော်ဘာကြောင့်ကျွန်တော်ဒါကိုရေးထားတယ်လဲဆိုတော့ပြောချင်တာကလေအဲ့ဒါလေးခဏကျွန်တော်ဒါလေးအရင်ဖြတ်လိုက်မယ်ပြီးတော့တော့မိတ်ဆွေတို့ကိုကျွန်တော်တို့အဲ့တော့ကျွန်တော်ကစာရည်လစ်လာတဲ့အခါမှာအရင်တော့ကတော့အာပရိစ္ဆာကဆိုတာအဲဆွန်ကျင်းခြင်းပဲဆွန်ကျင်းကြီးပဲတော့ကိုကတိတာဆွန်ကျင်းခြင်းဆိုတာဒါနပဲကိုကတိတာဒါနကိုကတိပြီးသားအာအတူတူမဟုတ်ကိုကအမြဲတမ်းရင်းနှီးနေတာဒါနဒါနဟောအခုဒီမှာကျတော့ပရိစ္ဆာကလေစာထဲမှာရေးထားတယ်ပရိစ္ဆာကတဲ့ဒီလိုလေးကြည့်တယ်လေပရိစ္ဆာအာဒိဗျာသူကလည်းဒါဆွန်ကျင်းဆိုတာထူတာပဲထူတာပဲဒီဒါနဆိုတာလေထူတာပဲတော့ကိုကစဉ်းစားရမယ်ယုဒနာစာပတ်ပြီးအော်မှတ်ထားလိုက်ပရိသတ်ကလည်းထူတာပဲဒါနဆိုတော့တယောက်ကလာပြီးတော့ဒါနနဲ့ပရိသတ်ကဘာကွာလဲဆိုတော့အဲ့တော့မှကိုကဟာဒုက္ခဖြစ်တယ်ကျွန်တော်ပြောချင်တဲ့အဖြစ်ပဲဘာကြောင့်ကျွန်တော်အဲ့ဒါလေးရွေးချယ်ပြတယ်ဆိုတော့စာဖတ်သွားတဲ့အခါမှာကိုတိပိဒါစလုံးနဲ့အဲ့လိုဖြစ်လာရင်အုံနောက်ကိုအလုပ်ပေးရမယ်ဘာကြောင့်ဒါနလို့မရေးတယ်လဲဒနာဒါနပုဒ္ဒဒါနပရိယဒါနရေးပါလားမဟုတ်ဘူးဒီနေရာမှာသူတုံးသွားတဲ့ terminology ပရိစ္ဆာကအဲ့ဒီအခါကျတော့ကိုကမသိလို့ရှင်သိတယ်လို့မေးကိုကဘယ်လဲ dictionary ရောရှာကြည့်ဒါနနဲ့ပရိစ္ဆာကဖြူလာခြင်းအတူတူအဓိပ္ပာယ်ကြီးရောနည်းနည်းလေးကွာတယ်လေအဲ့တော့ကွာတဲ့အခါကျတော့ဘာကြောင့်ဒီလိုတုံးလဲဆိုတော့ဓမ္မမိတ်ဆွေတို့ကျွန်တော်ကလက်တွေ့နဲ့ကျွန်တော်ပြဥပမာအားဖြင့်ကျွန်တော်ကအားဒီမှာ founding package ရှိသေးတယ်ဒါကျွန်တော်ဟာလေပေါ့တဘောကအဲ့တော့တယောက်ကတကယ်ချင်းတယောက်ကဟာတင်းကဖောင်းလေးကြီးအများကြီးဗျာကျွန်တော်နည်းနည်းတော့ပေးပါလားညပါလားโอเคโอเคခင်ဗျားလိုချင်တယ်လားဩအဲ့ဒါဆိုလို့ရှင်ရောခင်ဗျားအဲ့ဒါယူလိုက်ကျွန်တော်ဒါကျွန်တော်ယူအဲ့ဒါဒါနဩပရိစ္ဆာကကိုကျွန်တော်လက်တွေပြတကယ်ချင်းကနောက်တောင်းတယ်ခင်ဗျားလိုချင်လို့လားဟာဟုတ်တယ်လိုချင်တယ်အဲအဲ့ဒါဆိုလို့ရှင်လေယူဗျာအကုန်လုံးအဲ့ပရိစ္ဆာကဆိုလိုတဲ့သဘောကဒါနကလည်းထူတာပဲပရိစ္ဆာကလည်းထူတာပဲဖျားဖြစ်ခြင်းနဲ့ပုံကိုယ်တွေထူတာနဲ့ကျွန်တော်နဲ့မတူဘူးလေကျွန်တော်တို့ကထူတယ်ဆိုတာကိုယ့်အတွက်နည်းနည်းခြံထားပြီးတော့ကိုယ့်ဟာရှိတာလေးဖဲ့ပေးလိုက်တာအဲ့ဒါကိုတုံးဒါနကိုတုံးတာပရိစ္ဆာကဆိုတာကကိုယ့်မှာရှိတာလေးဖြစ်ကိုယ့်အတွက်ကိုမစင်စားဘူးသူများတကာအတွက်ကိုရပါစေဆိုအကုန်ကြွေးချတယ်ဒါကြောင့်မလို့ကျွန်တော်တို့သူ့မိသားဖျားလောက်လေအဖေမေဘိုးရဘွားရတီဝါတော့ကဘန္တာတိုက်ကြီးမှာရွှေရင်ငွေတွေအပြည့်နဲ့တစားအောင်ဖတ်ရတယ်။အဲ့တော့ तू ကစဉ်းစားတယ်အမလီငါအဖေလေးမေဘိုးကွားပြီမလူပါမှယူမသွားဘူးတဲ့အကုန်လုံးတပွားမှဒီပွားမှရှာရှာပြီးအကုန်ထားပြစ်ခဲ့တာ။အဲ့တော့ငါကတော့ဒီလိုမလုပ်ဘူးတဲ့ဒီအစုတွေဒီပစ္စည်းပစ္စည်းတွေငါနဲ့ပါအောင်ယူသွားမယ်ဆိုပြီးတော့ပါတယ်။ဘန္တာတိုက်ကြီးကိုအကုန်ဖွင့်ပြီးတော့ကဲလာယူခြင်းနဲ့လာယူကြဆိုတော့ तू ကတော့ open to all တုတ်ချလိုက်တာ။အဲ့ဒါက तू ကတကယ်ထူသွားတယ်ကျွန်တော်ပြောနေတာပရိစ္ဆာကဆိုတာကိုယ်အစာဖတ်သွားတဲ့အခါမှာဒါနဆိုတဲ့စကားလုံးနဲ့တွေ့တယ်ပရိစ္ဆာကဆိုတဲ့စကားလုံးနဲ့တွေ့လို့ရှင်ဒီတိုင်းရမနေနဲ့လေကိုကနားမလဲရင်နားလည်အောင်ရှာအဲ့လိုနားလည်အောင်ရှာတော့မှအုံနောက်ကအလုပ်ပြီးတော့သဘောပေါက်သွားတယ်နောက်မို့ဆိုရင်ဒါနကိုဆရာတင်ထားလိုက်တယ်လှူတယ်လို့မှတ်ထားလိုက်ပရိစ္ဆာကလည်းလှူတယ်လို့မှတ်တယ်အဲ့ဒါလေးမှတ်ထားလို့ရှင်အုံနောက်ကကြာတော့နောက်တလားနှစ်လားတန်ပရိစ္ဆာကဘာငါပရိစ္ဆာကဘာလဲမသိဘူးဒီလိုဖြစ်လာဒီလိုကိုကကိုအားဆိုင်ပြီးတော့ dictionary နဲ့ရှာမယ်တိတက်လို့မေးတဲ့အခါကျတော့သဘောပေါက်သွားရင်မမေ့တော့ဘူးအဲ့ဒါလေးကိုကျွန်တော်ကပြောချင်လို့ကျွန်တော်ဒီမှာဒါလေးကိုထည့်ထားတယ်နောက်တစ်ခုကျွန်တော်ပြောစရာလေးကိုရှိသေးတယ်အဲ့ဒါလေးလည်းကျွန်တော်ပြောနံပါတ်6ခေါ်တာလေအဲ့နံပါတ်6အရင်ရပကိန်း6ပါတဲ့အခုတို့စိတ်ကြီးမှရှိရဥပိ္ပခာအခါ6ပါသွားရဆိုရ6ပါကာမအာသောပနာရှိရသောမနာတာအဲ့ပကိန်း6ပါဆိုတော့ကျွန်တော်ကအရင်တော့ပြောခဲ့တယ်လေအဲဒီမှာအရင်ဟိုဘက်ကချတ်မှာကျွန်တော်တို့အညာတမန်ရှိတယ်တပ္ပစိတ္တာရဏ9ပါးရှိတယ်။နောက်ပကင်း6ပါးရှိတယ်ပေါင်းလိုက်လို့ရှိရင်အညာတမန်73ကတော့ပကင်း6ပါးဆိုတော့ပြန်ပြီးတော့စဉ်းစားကြည့်။ပြန်စဉ်းစားလို့မရလို့ရှိရင် reference ကိုပြန်ပွားမယ်။ပြန်စဉ်းစားလို့ရတယ်အောင်ပကင်း6ပါးဆိုပါလေခုကကိုယ်ကတက်စာဝီပြန်စံကြည့်ပြုံးပြီး6ပတိ။ဒါအကုသိုလ်စိတ်ဒီမှာရှိတယ်ဥပိ္ပခာလည်း6ခုတော့ရှိတယ်တဲ့အကုသိုလ်စိတ်ဒီမှာအဲ့ဒါကိုယ်ကပြန်ပြီးတော့အုံနောက်ကိုလုပ်ပြီးဒီမှာဒွာရဆို6ပါးပြောလဲကူကလေးကိုကျွန်တော်ပြောချင်တော့လေဒါဒွာရ6ပါးဆိုတာလေးကိုကျွန်တော်မေးစလို့အဲ့ဒါဒီနေရာလေးကနည်းနည်းလေးကျွန်တော်တို့ဟိုဘဟုတုတ္တလေးရစီချင်လို့ကျွန်တော်အဲ့ဒါလေးကိုရွေးချယ်ထားတာဒွာရဆိုတာလေကျွန်တော်တို့လူပဲနေနဲ့ပြောမယ်ဆိုရင်ဒွာရဆိုတဲ့အဓိပ္ပာယ်ကအပေါက်ပေါ့တကားပေါက်ပေါ့ဒါကဒွာရလူတိုင်းသိတယ်ဒါပေမဲ့ကျွန်တော်တို့ကအမိမှသင်တာတဲ့ခါကျတော့
စကားပြောတဲ့အခါမှာတိတိကျကျပြောရတယ်။ပြီးတော့ဒွါရဆိုတဲ့အဓိပ္ပာယ်ကျွန်တော်သိတယ်လေဒုလို့ဒွါလို့ဒွါလို့ဆိုတာနှစ်ကိုပြောတယ်။နှစ်ကိုပြောတော့ဒွါရဆိုတဲ့အဓိပ္ပာယ်ဘာဖြစ်လို့ဒီစကားပတ်ကိုဒွါရလို့ခေါ်ရလဲဆိုတော့ဒွါရဆိုတာနှစ်လေ။နှစ်။ဆိုလိုတဲ့သဘောကဝင်ခြင်းဖွက်ခြင်းနှစ်ခုရှိတဲ့နေရာကိုဒွါရလို့ခေါ်တာ။ဝင်ခြင်းဖွက်ခြင်းနှစ်ခုမဟုတ်ရင်ဒွါရလို့မခေါ်ဘူး။ဥပမာအဖြစ်ဆိုပါတော့ကျွန်တော်တို့ဆိုတော့ဒီမှာကျွန်တော်ဟာလာမက်ဆိုတာရှိတယ်လေမက်ဆိုတာကသူကဒါတကားပေါ့ပဲအိဗေယသူရတွင်သူကဒွါရနဲ့မတူတာဘာဖြစ်လို့သူစကလုံးကိုတတ်တတ်ပြောရလဲဆိုရင်သူကအဝင်ပဲရှိတယ်လောကီဘဝနဲ့ပြောလောကုတ္တရာဘုံကိုကျွန်တော်ဒါလေးကျွန်တော်ဒါလေးကိုကျွန်တော်အရင်ကြီးပြမယ်နောက်မှကျွန်တော်ပြန်ပြီးတော့ဖြတ်လိုက်လောကီကနေတော့လောကုတ္တရာအရိယဖြစ်သွားတဲ့အခါမှာဒီတကားဘောက်ကနေတော့သောတာပတ္တိမေတ္တရာဂမိမေနာဂမိမေရာဓမေဝင်သွားပြီဖြစ်ရင်ပုထုဇဉ်ကနေအရိယဖြစ်သွားတယ်။အရိယကနေပုထုဇဉ်ကိုဖြစ်ရုံထုံးတာမရှိဘူး။တကားတွားတဲ့ direction တစ်ဖက်ပဲ။ဒီလိုမလားဘူး။တွားရဆိုတာကဝင်တာနဲ့ထွက်တာနဲ့နှစ်ခုရှိလို့တွားရလို့ခေါ်တာလေ။အဲ့တော့ဥပမာအားဖြင့်ကျွန်တော်အခန်းတစ်ခန်းမှာကျွန်တော်တကားဘောက်ရှိတယ်။အဲ့ဒီတကားဘောက်ထဲကိုတပတ်တာပဲဝင်နေဆိုရင်ဒါကိုကျွန်တော် entrance ဒါကိုတကားပေါက်တာရှိတယ်ဒါနဲ့ကအထွက်တက်တာပဲရှိတယ်ဆိုကျွန်တော် exit အဲ့လိုခေါ်ကြတာ။အိုးအဲ့တော့ကျွန်တော်ဒီနေရာမှာဟာလာဒါကဝင်နေတဲ့အတွက်ကြောင့်မလို့သူ့ကို entrance call မယ်အလုပ်ကတစ်ခုပဲလုပ်တယ်ဝင်နေတယ်အလုပ်တစ်ခုပဲလုပ်လို့သူ့ကို door လို့မခေါ် entrance လို့ခေါ်ထွက်တယ်အတွက်တစ်ခုပဲရှိလို့ exit ဒါပေမဲ့လို့အင်္ဂလိပ်လိုကျွန်တော်တို့ကဒွါရကိုတိုးလို့ခေါ်တယ်။သူကအလုံးနှစ်ခုလုံးလို့ဝင်းနက်ဆိုတဲ့ network လက်ထက်အဲ့ဒါနဲ့ပတ်သက်လို့ကျွန်တော်ဓမ္မမိတ်ဆွေတို့ဟိုဘုဟုသုတလေးကျွန်တော်အခုတတော်မှာကျွန်တော်လည်းအញ្ញာမသိဘူးအခုမှကျွန်တော်စောင်းနေရှိတော့ဒွါရဒိုးလို့ခေါ်တယ်။ဒီဒိုးရဲ့ origin ကဘာရှိလဲဘယ်လိုဖြစ်လာလဲဆိုတော့ကျွန်တော်စီမှာရှိတယ်လေ။အဲorigins of the words ရစကလုံးကျွန်တော်ကြည့်တော့အဲ့ဒီဒိုးကလေဓမ္မမရှိလို့အဲ့ဒီကျွန်တော်တို့ဒွါရဆိုတဲ့ပါဠိစကားနဲ့ဆင်းသက်လာတာတဲ့ဟာအစကျွန်တော်လည်းအဲ့ဒါမသိဘူးနောက်တော့မှဖတ်ကြည့်တော့မှဟာစိတ်ဝင်စားဖို့ကောင်းတယ်အဲ့ဒါကျွန်တော်ဓမ္မမရှိလို့ဘုဒ္ဓတာလေးကျွန်တော် share လုပ်ချင်လို့လေအဲ့တော့ဒွါရဆိုတဲ့တိပဲနှစ်ခုနော်အဲ့ဒါဒွါရကိုကျွန်တော်ကရေးမယ်ဆိုလို့ရှိရင်ကျွန်တော်ကို Sanskrit နဲ့ရေးမယ်ဆိုရင်ဒွါရကိုကျွန်တော်တို့ကတူတာဒီလိုကြီးတယ်ကျွန်တော် D V A R A ဒွါဒွါဆိုတာနှစ်ခုဒွါရအဲတကားပေါ့တဲ့အဲကာလာကြီးရွှေလျှောလာတဲ့အခါကျတော့အဲဒီဒွါရကိုဘယ်လိုရေးလဲဆိုလို့ရှိရင်တချို့ကဒူရာတဲ့ဒူလေဒူဆိုတာနှစ်ခုပဲဟောတခါအဲဒူရာနေပြီးတော့ကာလာရီရွှေလျှောတာနဲ့ကဟာရှုပ်ပါတယ်ကွာဒူရာကိုဒီလိုရေးကြရအောင် D O O R A ဒူရာဟောဒါဒူဆိုတာဒူဆိုတာနှစ်ခုပဲဒါအဲဒူရာနေပါလားနောက်ကာလာရီဆိုတော့တို့လေ A ကိုဖြုတ်ချပလိုက်ကွာဆိုပြီးတော့ကဒိုးဆိုတာဖြစ်လာတယ်လေဒိုးဆိုတော့ဩအဲဒီဒွါရာနေဒိုးဆိုတာမျိုးဖြစ်လာတာအဲ့တော့ဒိုးဆိုတဲ့နေပဲကအဲ့ဒီဒိုးမှာအဝင်လဲရှိတယ်အထွက်လဲရှိလို့သူ့ကိုဒိုးလို့ခေါ်တယ်။အဲ့ဒီဒိုးဆိုတာဒွါရနဲ့ပြောကျွန်တော်ဖြစ်လာတယ်။ဘာဖြစ်လို့လဲဆိုတော့မြတ်စွာဘုရားအဲကျွန်တော်ဓမ္မစစ်တာဟောတဲ့အခါကျတော့ပြစ္ဆောင်းကြီး၅ဦးရဲ့ယဟန္တာဖြစ်သွားတဲ့အခါမြတ်စွာဘုရားကသင်ရတော့မြောက်ဖြစ်ကိုသွားတည်ဟိုနင်းသာသနာပြုဆိုတော့အရှိမဲ့တောင်းကျွန်တော်တရုတ်လိုဂျပန်တို့ကမ္ဘောဒီးယားတို့ဓမ္မတို့ဆိုတဲ့နေရာတွေကိုဗုဒ္ဓဘာသာကြီးပြန့်နှံ့လာတာလေ။အဲ့ဒါကြောင့်အဲ့တော့အဲ့ဒီစကားတွေကအိန္ဒိယနေစလို့ပြောအင်ဒိုယူရိုပီယန်ကိုပြန်လာလို့အင်ဒိုယူရိုပီယန်ဒီစန့်ဒီဒီဒီစကားလုံးတွေလေအဲ့လိုဖြစ်တာအဲ့တော့ဒီကတော့ကျွန်တော်တို့သိရမှာကအဲဒွါရဆိုတာဒီဒီဒိုးဆိုတာဒီဒွါရနေဆင်းသက်လာတယ်ဆိုတော့ကျွန်တော်လည်းအစမကြည့်ဘူးပြီးကြတဲ့ဂျပန်အနေငယ်မှာကျွန်တော်ဒီစာအုပ်ကိုဒါလေးသင်မယ်ဆိုတော့ကျွန်တော်ကြည့်လိုက်တဲ့ခါကျတော့ဩဒီလိုပါလားကြောက်ကြောက်တခြင်းဆိုလို့ရှိရင်လေယောက်ျားနဲ့မိန်းမနဲ့နှစ်ယောက်ဆိုရဲဆိုလို့ရှိရင်ကျွန်တော်ကဒူရဲဒူရဲเนี่ยสุดแล้วเราสุดแล้วเราပြောခြင်းเนี่ยအဖြစ်ပဲကမက်ဆိုတာကတော့ဒွါရလို့ခေါ်လို့မရဘာဖြစ်လို့ဆိုတော့ခုနကကျွန်တော်ပြောခဲ့သလိုပဲပုထုဇဉ်နေရအရိယောဖြစ်တဲ့ကောင်ဒီတကားဘောက်ကနေတစ်ဖက်တစ်ဖက်တလန်းသွားပဲဖြစ်လို့သူ့ကိုမက်လို့ခေါ်လိုက်တယ်ဒ
ဒီမဲ့ဖို့ကြပြီးရှင်ဘုရုရှင်ကိုပြန်ပြေထုံတာမရှိတော့ဒါကြောင့်မလို့ကျွန်တော်ဒါလေးကိုအရင်ကျွန်တော်ဖြတ်လိုက်မယ်ဒါတော့ဒါလေးကိုလည်းကျွန်တော်ပြန်ပြီးတော့ရေးထားမယ်ခဏလေးနော်ဒါတော့ကျွန်တော်တို့ဒါမဲ့ဒါကအမှန်တော့တူရလက်တာတကားအပေါက်ပါပဲသဘောကတော့ကျွန်တော်တို့တလန်းသွားအဲ့ဒါမှကျွန်တော်ပြောချင်တာကဘာဖြစ်လို့ဒီ ద్వార အနေဒိုးကိုဒီလိုကာလာကြီးရွှေချောပြီးတော့ဖြစ်လာတယ်လဲဆိုတော့သူတို့ယူရိုပလိုဘာလို့မပြောနဲ့အခုကျွန်တော်တို့ဗမာပြည်မှာတင်ကြည့်ဦးကျွန်တော်အဲ့ဒါလေးကိုဓမ္မပိစိုလ်ကိုပြောပြချင်လို့ကျွန်တော်လည်း Facebook တွေတက်မှာတော်တော်လေးဗဟုသုတတွေရကျွန်တော်တို့ငငယ်တော့ကတော့ကျွန်တော်ကစာရင်းဒီလိုရေးတာလေတငယ်ချင်းအာသူတို့ကအဲ့လိုမရေးတော့ဘူးသူတို့ကဘယ်လိုရေးလဲဆိုလို့ရှင်တဲ့ရင်းလို့တဲ့ချင်းလို့အော်အဲ့လိုရေးကြတာအတငယ်ချင်းနော်ဒီကွာဘယ်သူလဲလို့ပြောမယ်ဆိုရင်ကျွန်တော်တို့အရင်တော့ရေးတာကျွန်တော်ကဒီလိုလေဘယ်သူလဲအာအခုတို့ကအဲ့လိုမရေးတော့ဘူး Facebook မှာဆိုလို့ရှိရင်လေဘယ်လိုရေးလဲဘူးလဲတဲ့ကဲချီအောင်ဘယ်လိုဖြစ်လဲဟောနောက်တစ်ခါရှိသေးတယ်အဲ့ဒီမှာကျွန်တော်ကအရင်တော့ရေးလို့ရှိရင်အဲ့ဒီလိုကျွန်တော်ကဒါစာရေးရစေသူတို့ကအဲ့လိုမရေးတော့ဘူးအခု Facebook မှာဘယ်လိုရေးလဲဆိုရင်အဲ့လိုတဲ့ဩကဲသူတို့ကမြင်တော်တဲ့တို့ဒီပဲလက်ရှိတယ်လေအဲ့လိုရေးကြအဲ့တော့ကျွန်တော်ပြောချင်တာကဒီမက်တို့ဘာလို့ဆိုတော့ငကားပေါက်ဖြစ်တယ်ဆိုပြင်မယ်လို့ကတော့တိထားမှာဓွာရနဲ့မတူတာစကလုံးလေးတွေကတူတော်ညာလည်းပဲအနှစ်သာရကွာတယ်လေအဲ့ဒီလိုပဲခုနဓွာရအနေပြီးဒီဒိုးကိုဖြစ်လာတဲ့အခါမှာကျွန်တော်တို့ဒီဒိုးကိုဖြစ်လာတဲ့အခါမှာအစဒါဒူရနောက်တော့မှကျွန်တော်တို့ကဒါကို AU ကျွန်တော်ဖျက်ချလိုက်တယ်လေအဲ့ဒီအခါကျတော့ဒါตัวร่านี่โดဖြစ်တာဒါလေးကိုကျွန်တော်တိထားဖို့ပဲအဲ့ဒါဘုံသူတာလည်းရပါပြီအဲ့တော့မဲ့ဆိုတာလည်းပဲကျွန်တော်ဘာရလို့မခေါ်ဘူးဘာကြောင့်မခေါ်လဲဆိုတော့တလန်းသွားရှိလို့အရင်ကဓမ္မမဲ့ရှိလို့တိလားမသိဘူးလေကျွန်တော်တို့ဒီမှာဟို login နဲ့ logo ပုံဖြစ်တယ်လေအဲ့ဒီဟာကဒီမဲ့ကဒီဘုံမှတ်တိုင်ကိုကျွန်တော်ဒီဖြတ်သွားပြီးလို့ဒီတကားဘောက်ကိုဖြတ်သွားပြီးလို့ရှင်အဲ့ဒီဟာဖြစ်သွားရင်ပြုလို့ရှင်ဗျာမဖြစ်တော့ဘူးဆိုတော့မဲ့ကိုကျွန်တော်ဓွာရခေါ်လို့မရဘူးလို့ကျွန်တော်ကပြောချင်တာပါတနေ့ကျွန်တော်ကရေချိုးပြီးတော့ကျွန်တော်တချင်းလေးညီးတယ်ဗောအိမ်ထဲမှာတချင်းလေးညီးတော့တနည်းလွတ်တဲ့လူတော်နင်းတော်လုံးကအခန်းထဲဝင်လာတယ်ဆိုတော့ကျွန်တော်ကသူ့သွားပြီးတော့ဟိုစတော့ငါအတန်ဘလုံးနေလက်မိပါလေဆိုတော့ကျွန်တော်လက်ကြည့်လိုက်တယ်လက်ကြည့်ပြီးတော့ရှင်းတာနည်းနည်းဩတယ်စိတ်ပြီးတော့အနာကပ်ပြီးနားထောင်ရင်မကောင်းဘူးတဲ့နည်းနည်းနည်းခက်လန်းလန်းဆိုတော့မယ်ဟုတ်ပြီပြီးတော့သူကရှင်းတာနည်းနည်းလမ်းလေကောင်းလေပဲ။ဒါရိုက်မကောင်းပါနဲ့။ဒါကတော့ man go compliment ပေးတာ။ဒါပဲ။ညီလေးတော့အဲ့ဒီအချိန်မှာကျွန်တော်ဟာငါမိမငါ compliment ပေးကျွန်တော်အမကျင်းနဲ့။ဘာလို့ကြာ။ဒါပေမဲ့ကျွန်တော်နောက်ပြန်စဉ်းစားကြည့်တဲ့အခါကျတော့နေဦးသူတို့ကရှင်းတာလမ်းခလန်းလမ်းဆိုပို့ကောင်းတယ်ဆိုတော့အတမကြားနိုင်တော့တဲ့နေရာဆိုတော့ကောင်းပါဘူး။ဆိုရင်တော့အမေရှင်တချင်းမဆိုနဲ့လို့ပြောတာ။အဲ့တော့ကျွန်တော်အဲ့ဒီပြောတာတင်းင်းကနေဒါပေမဲ့ကျွန်တော်ဒိဗက်ပေါက်တာအင်္ဂါနေ့မှာ။သူ့အုံလောက်ပြီးခိုင်းဟုတ်တယ်။သူနဲ့စကားပြောရင်သူအဲ့လိုပြောတာ။ကျွန်တော်ကစဉ်းစားတာအဲ့တော့ကျွန်တော်ကစဉ်းစားတယ်ငါကမှန်တမ်းပြောရင်ကျွန်တော်တချို့နေရာမှာကျွန်တော်လည်းနည်းနည်းတော့စလို့ဖြစ်တယ်ဒါ honest ပြောတာအဲ့တော့ဒီခါကျရင်သူနဲ့စကားပြောရင်တရက်နှစ်ရက်ကြာမှကျွန်တော်အုံတော့ကအမြဲလို့လို့ပါသူနဲ့စကားပြောရင်သူဘာပြောလဲဆိုတော့ကျွန်တော်စဉ်းစားရတယ်တရက်ကြာတယ်နှစ်ရက်ကြာတဲ့ခါလေးအဲ့ဒါတော့ကောင်းမှန်ကြီးအနည်း40ဆိုတော့ပြင်ရှိတယ်အဲ့တော့ကျွန်တော်ပြောချင်တာအုံတော့ကအဲ့လိုအလုပ်ပြီးတော့မှအုံတော့ကသဘောပေါက်ပို့ရတော့နှမဆိုရင်အခုဒီလိုအမှတ်တမဲ့ပြောလိုက်အရှင်းတန်ကောင်းပါတယ်မကောင်းဘူးဆိုရင်လည်းဒီလိုပဲဒါပေမဲ့ तू อ่ะအဲ့လိုလေလောက်လိုက်တဲ့ခါကျတော့ကိုယ်စဉ်းစားတာအုံနောက်ကသဘောကိုပြောတာပါအဲ့လိုစဉ်းစားလိုက်တဲ့အခါကြာလို့ရှိရင်အုံနောက်ကပို့ပြီးတော့က active ဖြစ်လာတော့ကျွန်တော်ရဲ့ဒီအုံနောက်ကသဘောကအဲ့ဒီလိုပဲတော့ကျွန်တော်ကစာရီတင်တဲ့အခါကျရင်စာရီဖြတ်တဲ့အခါကျရင်ဓမ္မမိတ်ဆွေတို့အဲ့ဒီလို passive planning ရဲ့ဓာရီကိုအလွတ်ကျဲအလွတ်မှမလွတ်ပါနဲ့လို့ကျွန်တော်ပြောချင်တာလीအဲ့တော့စာရီကိုဖြတ်တဲ့အခါကျရင်သူ့ဟာနဲ့သူဒီအရေးကြီးတဲ့ဟာလေးတွေကိုအတိအမဲ့ပေါက်အောင်ပဲအရင်တော့ဒါလို့ညာပဲအိမ်နေနေတဲ့
ဟောရီစင်တာဒီရီစင်တာတာရီမယာရီစီဝါရီပညာရီအာမျိုးမျိုးလူမျိုးရေးစင်သားနေမယ်ဆိုအားတဲ့ခါကျဒါလေးတွေကိုစင်သားမယ်ဟာလားကျွန်တော်ဒါလေးတွေကိုကြည်လာခဲ့တဲ့ဒါလေးအလွတ်ဒါရီကိုပြန်နေကြမှာသဘောတရားလေးတွေပြီးသွားတော့မယ်နောက်ပြီးတော့ဒီလိုဟာမျိုးလေးတွေကျွန်တော်တို့ကအဲ့ဒါနဘာကလေးနဲ့ကိုယ့်အကူစာဖတ်သွားတဲ့အခါလုပ်မယ်ဆိုလို့ရှိရင်ဓမ္မမိတ်ဆွေတို့အဲ့ဒီအခုအပြည့်ဓမ္မတင်တဲ့ဟာတွေပို့ပြီးတော့ကျွမ်းကျင်သွားတာပေါ့စာကျက်တယ်ဆိုတာကလေဟိုစာအုပ်ကြီးဖွင့်ပြီးတော့အထက်အားဟာမျိုးကလည်းဟိုတက်ကြည့်လိုက်ကျက်တာလေအဲ့လိုကောင်းလေးကိုစဉ်းစားပြီးတော့ကျက်သွားမယ်ဆိုလို့ရှိရင်ဓမ္မမိတ်ဆွေတို့အဲ့ဒီအပြည့်ဓမ္မကအေးစိစိနဲ့သဘောပေါက်ပြီးတော့နားလည်သွားမှာဟိုကျွန်တော်ကဓမ္မမိတ်ဆွေတို့တောင်းပန်မေတ္တာရက်ခံချင်တာကဟိုကျွန်တော်တို့ရှေ့ကိုလာမဲ့တစ်ပတ်နှစ်ပတ်ကလာတော့မဲ့ပကိန်းပိုင်းကအဲ့ရောမှာအပြည့်ဓမ္မတွေကစတော့မှာစိတ်နဲ့စိတ်တိတ်ကပေါင်းပြီးတော့ဝေဒနာဆိုတာဘလို့တွေဖြစ်လာတယ်ဖြစ်လာတဲ့စိတ်ဒီပေါ်မှာကျွန်တော်ဟိတုဆိုတဲ့ဟိတ်သဘောတရားတွေလောဘဒေါသမောဟအာဒေါသအာမောဟအရောဘဒါကြီးဘလို့ဝင်လာတယ်လေဘယ်ဓာရတွေမှာဘလို့စိတ်တွေဖြစ်လာတယ်လေနော်နောက်ပြီးတော့ကဒီစိတ်တွေရဲ့ function တွေကဘာတွေရှိတယ်လေအဲ့ဒီဟာတွေကိုလေ့လာတော့မှဆိုတော့အပြီးတမှာအဲ့တော့မှစမှာလေအဲ့ဒါကြောင့်ဒါလေးကိုနည်းနည်းလေးဒီကြားထဲမှာကျွန်တော်တစ်ပတ်လောက်နားတဲ့ခါမှာအိမ်မှာအဲ့လိုလေးလေးပြန်ပြီးတော့နည်းနည်းနှူးထားလိုက်မယ်ဆိုလို့ရှိရင်အများကြီးအထောက်အပံ့ပြုပါတယ်လို့ဒါမှမဟုတ်လို့ရှိရင်အဲ့ဒါလေးလေးတိတ်မပန့်မိခဲ့ဘူးဆိုရင်ခြေပန်းကိုတွားရင်ပကိန်းတို့ဝီချီတို့လာတဲ့ခါကျတော့တော်တော်လေးစိတ်ကြီးပြက်လာကြမယ်လေအဲ့စိတ်ကြီးပြက်လာမှဆိုလို့ကျွန်တော်ကအဲ့လိုနီးလေးနဲ့များလှုပ်ပေးနိုင်မယ်ဆိုလို့ရှိရင်ဒါကျွန်တော်နမူနာပြထားတာလေအဲ့လိုလေးလေးလှုပ်ထားလိုက်လို့ရှိရင်ဓမ္မမိတ်ဆွေတို့စာပြန်ပြီးတော့လေ့လာတဲ့ခါမှလည်းပို့ပြီးတော့လွယ်တယ်မှန်လည်းမှတ်မိတာပေါ့အဲ့တော့ဒီလိုဗရက်ကက်ကလေးတွေနဲ့ပြတာတော့ကောင်းရှင်တစ်ခုလေဒါမေကွန်းတစ်ခုပေါ့အကုသိုလ်စိတ်တိတ်14ပါးကိုပြောပါဒါမျိုးအာဟိစိတ်တွေမှာဥပိ္ပခာ14ခုရှိတယ်အဲ့ဒါရေးပြတ်ပါဆိုတော့ဟာအာဟိစိတ်က18ခုရှိတယ်အဲ့ဒီမှာဥပိ္ပခာစိတ်တွေကိုကြီးရတော့ပါပေါ့ကြီးတဲ့အခါကျတော့ကိုယ့်အကူစာကျက်တဲ့အခါကျတော့ဒီမှာလေအာဟိစိတ်တွေကဥပိ္ပခာစိတ်တွေက10ခုရှိတယ်ဆိုတော့ဩဒီဘက်မှာက9ခုရှိတယ်ဟောဒီဘက်မှာဟာလားဒီမှာဆက်ခုရှိတယ်ဒေါတာရှိတယ်ကဏ္ဍရှိတယ်ဇိန်ဝါရှိတယ်ဒီမှာရှိတယ်နောက်ဒီမှာလာရှိတယ်အဲ့ဒီဟာလေးတွေဥပိ္ပခာစိတ်တွေအားလုံးတွက်ကြည့်လိုက်လို့ရှိရင်ဥပိ္ပခာစိတ်ကဘယ်နှခုရှိလဲ14ခုရှိတယ်တဲ့ဆိုတာလို့ပြောတာဟုတ်အကုသိုလ်စိတ်တဲ့ကျွန်တော်ပြောလာခဲ့တယ်၄၃၄၃ဟော၄ဆိုပါလဲဘောစလုံး၄ပါနောက်၄ပါလဲမောစလုံး၄ပါ၃ခုပါလဲလောတရီနောက်အဆုံးတရီအဲ့ဒီဟာလေးတွေကိုယ့်အကူအဲ့လိုကျေလုံးလုံးနေဆိုလို့ရှိရင်စာအထွေထူးတက်ဆရာမရှိပဲနဲ့အဲ့တော့ခဏလေးနဲ့မှတ်မိပါလေအဲ့တော့မှတ်မိတဲ့အခါကျတော့ဒါကကျွန်တော်ကနမူနာလေးပဲလုပ်ပြထားတာအဲ့တော့ဓမ္မမိတ်ဆိုတဲ့အိမ်မှာလုပ်မယ်ဆိုလို့ရှိရင်ခုနကျွန်တော်ပြောသလိုပဲဒီလိုကော်နာနဲ့လုပ်ရှင်တဲ့လို့ဒါပေမဲ့လို့နောက်ပိုင်းမှာကိုကထပ်ထပ်ပြီးတော့တခြားပရိယတ်ဒီစာအုပ်တွေဖတ်လို့ထပ်ပြီးတော့ထည့်ကျင်တဲ့ဟာကြီးများလာရင်ဒီမှာနေရာမရှိမှဆိုတော့ကောင်းဆုံးကတော့ဒီလိုစာအုပ်လေးတုံးအိမ်ပေါ်မှာလိုင်းကြီးနဲ့ပါတယ်ဒီမှာတစ်ဆိုရေးထားလိုက်အဲ့ဒီဘက်ကတိဆိုဒါနဲ့တက်ပဲဟိုနှစ်ရက်နှစ်ရက်စီမလုပ်နဲ့ခါကျကိုကဖတ်တာတွေကများလာတဲ့ခါကိုထည့်ရမရည်များလာလို့ရှိရင်ဒီမှာနေရာမရှိမှဆိုမထူးတော့ပါဘူးစာရက်တည်းကကိုတက်ဆိုရင်ဒါရှေ့ရောနောက်ကတက်နောက်တစ်ခုကနံပါတ်2အဲ့တော့ကိုဖတ်သွားတဲ့ခါမှာတည်ရမယ် point ရှင် point ရှင်ပါတဲ့ဟာတွေကိုအဲ့လိုလေအဲ့လိုလေမှတ်ထားမယ်ဆိုလို့ရှိရင်တနေ့ကြာတဲ့နေ့နေ့ကြာတဲ့ကြာတော့အဲ့ဒီမှာလည်းခါရတဲ့ knowledge အစုံ reference ကလည်းအဲ့ဒီမှာမြန်နေလေအဲ့လိုလေဖတ်မယ်ဆိုရင်တိတ်ကောင်းပါတယ်လို့ကျွန်တော်ပြောချင်တာအဲ့တော့အခုကျွန်တော်အပြီးတမှာစိတ်နဲ့စိတ်တိတ်ပိုင်းပြီးသွားတဲ့အခါကျတော့ဓမ္မမိတ်ဆွေတို့ revision ပြန်တဲ့အခါကျရင်လေဒီဟာကြီးတွေကိုအဲ့ဒီ word ဒီနှစ်ခုကအဓိကပဲဒါကလွဲလို့တိတ်ပြောပြီးတမှာကခဲခဲမရှိတာဘူးပြန်ဒါကစိတ်တိတ်မှာဆိုလို့ရှိရင်ကျွန်တော်တို့ပြောချက်ပုံတန်ရည်ရအညာသမားစတဲ့အုံးကြီးတဲ့လိုရှိရဲ့ဒီလိုဖွဲလာတယ်ဒါကြီးကတော့ကျဲဒါတော့နည်းနည်းကျက်ရမှာဒါလေးတည်းဒါလေးကျက်နိုင်မယ်ဆိုလို့ရှိရင်တော့ကောင်းတော့ပေါ့မကျက်နိုင်ရင်လည်းမကျနိုင်ဘူးလေဖြည်းဖြည်းနဲ့တော့ရသွားမှာပါပဲဘာမှတော့စိတ်ပြည့်ချင်မှရှိပါဘူးအဲတော့စိတ်ပိုင်းလည်းဒီလိုပဲကျွန်တော်တို့ဟောဒီလိုခွဲသွားတယ်လောကီလောကီရှိတယ်လောကုတ်ရှိတယ်လောကီမှာရှင်သုံးမျိုးရှိတယ်ကာမစယူပါအာယူပါအဲရနေပါလောကီမှာကျွန်တော်တို့ကကာမအာသောဘနာနဲ့သောဘနာနှစ်ခုရှိတယ်အာနုဘောနာ54ရှိတယ်ဘာဖြစ်လို့54ပေါ်တယ်လဲကိုယ်လည်းအញ្ញမ်းမှပြီးလာခဲ့ပြီအဲ့ဒီမှာကာမအာသောဘနာ30တရားမှာစနေနဲ့ဆက်ရှင်နဲ့ကွဲတဲ့တော့30ဖြစ်တယ်ဒီလိုလာတယ်လေအဲ့ဒီမှာအာသောဘနာမှာလောဘဒေါသမောဟအာယိမပါရီပါရီအဲ့တော့ဒီအကြံဉာဏ်ကိုကတိသွားပြီဆိုလို့ရှိရင်နောက်ပိုင်းပကင်းကိုသွားတဲ့အခါကျတော့ပေါ်လွယ်သွားတယ်ပကင်းပိုင်းကိုတိလာပြီဆိုတဲ့အခါကျတော့အဲ့ဒီတော့မှစိတ်တည်စိတ်တည်တည်ရဲ့
အလုံးလုံးပုံလုံးဒီကျွန်တော်တို့ပုံမှာဖြစ်နေတဲ့စိတ်တွေကဘလို့ဖြစ်ပါလဲဆိုတော့အဲ့ရောမှာစပြီးတော့ပြီးဒီမှာလာတော့အဲ့တော့ကျွန်တော်တို့ကဒီနေ့ကဂိမ်းကိုဆက်သွားလို့မရတာကကျွန်တော်တို့ technical problem ဟိုစားကိစ္စကြောင့်ဘာလို့ဆိုတော့စစ်တေးပိုင်းကိုစစ်တေးပိုင်းနဲ့ DVD ထားမယ်ဆိုတော့ရှေ့ပကိမ်းလောက်ကျွန်တော်ဆက်သွားလို့မရတော့အချိန်ကတော့ကျွန်တော်တို့ကပြောမယ်ဆိုရင်ရသေးတယ်ဒါပေမဲ့ဒီနေ့လောက်ကတော့ကျွန်တော်ဒီမှာရခဏရပ်တော့မယ်အဲ့နောက်တစ်ပတ်ကိုကျွန်တော်တင်နန်းလာမယ်ပြီးတော့တပတ်ကျော်ကျရင်ကျွန်တော်စနေနေ့မှာဆက်ပြီးတော့ကျွန်တော်ပကိမ်းတိုင်းဆောင်ပြီးဆောင်ပါမယ်အဲ့တခြားများဗာမားဆွေးနွေးစရာများရှိပါသေးလဲဟိုကျွန်တော်ပြောရတဲ့အချိန်မှာဟိုနဲ့မေဂျင်ပြရှိဦးဂျင်ပြလေးရှိမယ်ဆိုလို့ရှိရင်လေပြောပါဟုတ်ပြီโอเค ready ဟုတ်ကဲ့ဆရာကျွန်တော်စာဝဲဖြေတော့ဟုတ်ကဲ့အဲ့ဒါလေးအဲ့ဒီမှာကျွန်တော်ကတ်ဟိုစာဝဲစာစာပြီးမှစာမပြတ်ဘူးဘူးဘူးဟိုတောင်းတောင်းမရှိအော်ဟာမင်းအခုကတ်တာဟာကျွန်တော်တရေကြည့်လိုက်ဒီကောင်းရင်မြင်လိုက်ကျွန်တော်ခုထူဟုတ်ကဲ့အဲ့ဒီကောင်းရင်ကျွန်တော် postcard ဝင်ပြီးမတက်သေးတော့တက်တော့အဲ့လိုလုပ် American professor ကြီးကကျွန်တော်လာသူ Galveston Texas မှာအဖေလည်း professor မေလည်း professor တားလေးရပါလေကောင်းစမတ်ကိုကြီးချက်တူခါကတူကအငယ်တော်ကဟုံးချောင်းချီအဲ့ဒီကောင်ကြီးကသူ့အတန်းလေးရောက်လာတော့အဲ့လိုပြောပါဟုတ်တယ်အဲ့ဒီစာတီကမတိပဲနဲ့မှတ်ထားရဲ့ကိုကြီးကမထားစာတင်တာကိုဟောငယ်ကိုတီးတင်တာဆို memory by association ဟုတ်တယ်ဟုတ်တယ်ကျွန်တော်ဒီစာတစ်ခုတရားတွေကလေဒီချက်ကလေးလုပ်ပေးတာကအဲ့ဒီပုံတွေကိုမှတ်မိလို့ရှိတယ်စာဘာမှတိကျစရာဘုံတော်နေနဲ့တက်တာစာရည်ကြီးပဲဒီတိုင်းကျွန်တော်တို့စာတင်တော့ ਆ ဇာတ်ရည်နံပါတ်ကြီးနဲ့ဆိုတော့တော်တော်ကိုမှားခဲ့တယ်အဲ့တော့ကျွန်တော်ထိုင်ပြီးတော့ကိုကျွန်တော်အဲ့ဒါတော့အပင်မှန်းခံတယ်အဲ့တော့ကိုယ့်ကိုဆွဲတာဒီတိုင်းပြောမယ်ဆိုဒါကျွန်တော်ကော်ပီရိုက်လုပ်မယ်ဆိုဒါကျွန်တော်လုပ်တာဒါမျိုးလို့ကားရည်ကနာမည်ခန္ဓာရည်အလကားအဲ့တော့ဒါရည်ကဘယ်သူပဲဖြစ်ကြည့်ပါစေဆိုတော့ကျွန်တော် YouTube မှာတင်ပေးတယ်ကျွန်တော်တို့လုပ်တယ်အဲ့တော့ဒီလိုချက်မယ်ဆိုလို့ရှိရင်စာအပြည့်မှာချက်ဖို့ပဲအခုတချို့ကပြောရတာဟာခင်ဗျားတော်တော်မှတ်မိတယ်မှတ်မိမှာကျွန်တော်လည်းခဏခဏပြန်ချက်တယ်အဲ့တော့ဘီမာဓမ္မမိတ်ဆွေတို့ကျွန်တော်ကျေးဇူးတင်တာဓမ္မမိတ်ဆွေတို့ကြောင့်ကျွန်တော်လည်းစာပြန်ချက်တာနမဆိုကျွန်တော်လည်းဒါတွေမေ့သွားပါလေအဲ့တော့အချင်းချင်းမှပြန်နှံပေါ့အဲ့တော့ကျွန်တော်လည်းဓမ္မမိတ်ဆွေတို့ကြောင့်ဓာတ်တွေပြန်ချက်တော့ဓာတ်တွေပြန်ပြီးမှတ်မိလာတယ်ကျွန်တော်အားထုတ်ပါတယ်ဥနာတစ်ပတ်ကြည့်ဘွာရနဲ့မဲ့ဆိုတော့ကျွန်တော်အရင်မကြည့်ခဲ့ဘူးပြီးခဲ့တဲ့တနေ့အားမှကျွန်တော်ကြည့်ပါတယ်ဩအဲ့တော့ဒါအနေနဲ့ကျွန်တော်ကလည်းမသိမင်းတော့ဘူးဟောနေမဖြစ်တော့ဆိုကျွန်တော်သိချင်မှသိတော့မှာပေါ့အဲ့တော့တူးနဲ့တူကအပြန်နိုင်အင်းညမင်းညာကျွန်တော်ဟောနေဖြစ်အဲ့ကျွန်တော်အခုကျွန်တော်ပထမနေ့ကြံ့တယ်အဲ့လိုပဲအာရှုံးနေတာကျွန်တော်အခန်းနဲ့အခန်းနဲ့မှလာနေအဲ့လိုဟိုညမှာစာပြေကဒီညမှာဆက်ကအဲ့ဒါအမြင်နဲ့မြင်တွေ့နေတဲ့အခါကြတော့မှကိုကအမြင်နဲ့မှတ်မိတယ်ဒါပေမဲ့ကျွန်တော်ကစာကြည့်နေစာတွေပုံနေတဲ့ကျွန်တော်လုပ်ကြံ့တယ်အဲ့ဒါကိုမြင်နေလို့ရှိရင်ကိုကမျက်စိထဲမှာမြင်တာပေါ့အဲ့လိုလုပ်ရင်တော့ပုံပြီးတော့တက်စာကြည့်တက်တာဒီအပြင်မှာတင်ထားတဲ့အကျိုးကျေးဇူးအရောလေဓမ္မမိတ်ဆွေတို့ဘူဒီဘွားမှာရောနောက်ဘွားတွေမှာကျွန်တော်တို့ကအများကြီးကိုအကျိုးရှိမှာအမတန်ကိုအကျိုးရှိတဲ့ဟိုဟာမလို့ကျွန်တော်ကဓမ္မမိတ်ဆွေတို့လည်းအဲ့ဒါလေးကိုမှတ်မိပါစေမှတ်မိစေခြင်းနဲ့အဲ့တော့ကိုကျွန်တော်လေ့လာတဲ့နည်းလေးလည်းကျွန်တော်တင်ပြတယ်အဲ့လိုလေးနဲ့လုပ်ပါလို့ကျွန်တော်ပြောတာလေနောက်တစ်ခုကလည်းပဲဟိုစာရွက်တင်ထည့်တဲ့ခါကျရင်ကျွန်တော်ကပြောနေလေဓမ္မမိတ်ဆွေတို့ကျွန်တော်ကဒီလိုကာလာချက်ကလေးနဲ့ပေးတဲ့ခါကျရင်ကာလာချက်တွေကိုရှေ့ဆုံးမှာတက်ပြင်ထားလိုက်အဲ့တော့ကြည့်လို့ရှိရင်လွယ်တာပေါ့ကာလာချက်ကဒီကြားထဲမှာရောက်နေလိုက်ရှာရပြီလေအဲ့တော့ဒီမှာအဲ့လိုထားလိုက်တဲ့ခါကျဒီမှာကာလာချက်ကြီးသူ့ရဲ့အနောက်ဘက်မှာကျတော့အဖြူနဲ့ပတ်သက်တာဒီပြီးတော့မှအဝါအဖြူတက်တာအဝါတက်တာအဲ့ဒီမှာမှတစ်ခါထပ်ပြီးတော့အဖြူထဲမှာကစိတ်တို့စေတသိက်တို့ကဒီတဖိုင်ထဲမှာထည့်ထားခြင်းလည်းရတယ်ဒါမှမဟုတ်လည်းစိတ်ဆိုရင်တဖိုင်တက်တာထားစေတသိက်ကိုတဖိုင်တက်တာထားကြိုက်လို့ထားပေါ့ကျွန်တော်ဒီတင်းညိုကိုပိုင်းကျလို့ရှိရင်ဒါ4ဖိုင်ဖြစ်သွားတာပါပဲဘောရ။အဲဓမ္မမုံပဲနဲ့အာဒီကာလာဟိုအလယ်မှာထားလိုက်နောက်မှာထားလို့ဆိုရင်ပြန်ရှားတော့ကြာတော့စာရွက်ဒီခဏတန်းတော့ဟိုကကွန်ပလိန့်ဖြစ်တယ်။တော်ဒီလားလားလေးတို့ပြောပါတဲ့ခဏဒီစာရွက်ဒီမလှန်မှန်နေတဲ့ကျွန်တော်တို့ဟိုမှာကြားနေရတယ်ဆိုတော့ဟိုအတော်မှာသတိထားပြီးတော့အမှန်အဲ့လိုလေးထားလိုက်မယ်ဆိုရင်တော့ဟိုကောင်းတော့ကြာအဖြူတက်တက်အဝါတက်တက်လေဒါဒီမှာဆိုရင်တော့ကိုကအဝါကိုဟိုကပြောပါစေဒီမှာအဝါတက်တက်အဲ့ဒီမှာအဝါမှမစိတ်ပိုင်းစိတ်တည်းပိုင်းဒါမှမဟုတ်လေတစ်ဖိုင်ထားလိုက်ပေါ့စိတ်ဆိုရင်လည်းတစ်ဖိုင်စိတ်တည်းတည်းဒီမှာတစ်ဖိုင်အဲ့လိုထားလိုက်ရှင်းရှင်းလေးဖြစ်သွားတာပေါ့အဲ့လိုထားလိုက်လေအဲ့ဒါလေး solution တော့အဆင်ပြေပါပါကျွန်တော်ရှင်တဲ့ဓမ္မမိတ်ဆွေတို့အဲ့ဒီပကိမ်းပိုင်းလောက်ကို
အရှင်ပြေသွားပြီဆိုရင်နောက်ရှေ့ပိုင်းကျတော့ခံကြတော့မှပို့ပြီးတော့စိတ်ဝင်စားဖို့ကောင်းလာတာတွေ့တယ်ပါလေအဲဒီမှာကျွန်တော်ကမ္မထမ်းပိုင်းတို့ဘာလို့ကြောင်အဲဒီမှာပဋိစ္စသမုပ္ပါဒ်ဒီကမ္မဒီကျွန်တော်ပဋ္ဌာန်းတွေကိုသိလာတော့မှဆိုတော့အဲဒီတော့မှအနှစ်သာရကြီးရဲ့အဲ့ဒီဘက်ကလာမှာအခုကကျွန်တော်ကာယိခါဝေအရှင်လာပဲရှိသေးတာကိုပြောစားလေအဲဒီတော့ no question ဖြစ် okay no question ဆရာကျွန်တော်ခုလေးပြရစီဟုတ်ကဲ့ကဲ့အခုကာယိခါဝေပိုင်းနဲ့ရှိတယ်ပြောပါလေဒါပေမဲ့ပါဠိတွေရဲ့ meaning ဆိုမသိတဲ့အခါကျတော့ဟုတ်ကဲ့ကျေးဇူးပါဟုတ်တာပေါ့အဲ့ဒါတော့ဟုတ်တယ်အဲ့ဒါတော့လေဓမ္မမိတ်ဆွေတို့အကယ်လို့ဗမာပြည်တွေပြန်တဲ့အခါကြာလို့ရှိရင်တော့ဖြစ်နိုင်မယ်ဆိုရင်အဲ့ဒီပါဠိအသီးတန်စာအုပ်ကလေးကတော့ဝယ်ထားဖို့ကောင်းတယ်အိမ်တိုင်းမှာရှိတယ် dictionary ရှိလားရှိတယ်ခင်ဗျအဲ့ဒါပါဠိအသီးတန်ဥဟုတ်စိန်ရေးတာဥဟုတ်စိန်ဟုတ်ကဲ့ဟုတ်အဲ့ဒီဥဟုတ်စိန်ဆိုတာကကျွန်တော်ဒီမှာရောက်နေတဲ့ဆရာဝန်ဒေါက်တာဒေါ်တင်မေအေးရဲ့ရောက်မှာသူကတရုတ်ကြီးသူကဒေါ်အာတွင်သူကအဲ့ဒီပါဠိအဘိဓမ္မကိုသူကခါရထုတ်သွားတာဘုန်းကြီးတရားထုတ်တာမဟုတ်သူကလူကထုတ်သွားတယ်အဲ့ဒါဘယ်လိုလုပ်လဲဆိုတော့ဂုဏလိုပေါ့သူကဟိုနေတက်တူမှာသူကကျွန်တော်တို့ဗမာစာတို့ပါဠိတို့ဆိုယူလာတဲ့ပုံစံသူကစာရင်ဖတ်နေတယ်ငါဒါရင်မေ့ဝိုင်းတော့မကောင်းဘူးဆိုတော့သူကဘယ်လိုလုပ်လဲဆိုတော့သူ့ရဲ့နေရာခုနကကျွန်တော်ပြောတယ်လို့ပေါ့သူက alphabetically သူကအဲ့လိုစာရွက်တွေကကပ်ပြားရင်ထည့်ထားတယ်အဲ့ဒါ end of the သူဘွယ်လဲပြီးလဲပြီးတော့အဲ့ဒါထုတ်တာအဘိဓမ္မာ dictionary ဖြစ်သွားတယ်ဘုရားကြောင့်ကျွန်တော်ပြောတာဓမ္မမိတ်လို့စာဖတ်လို့ရှင်အဲ့လိုနံပါတ်ကင်းကိုနီးကိုဟန်ပေါ့အဲ့လိုဖတ်မှတ်သွားလို့အဲ့ဒါ end of the 3 3 4 5 5နဲ့ပြီးသွားရတယ်ကျွန်တော်အဲ့ဒါအနှစ်သာရဖြစ်တာစာအုပ်ထုတ်လို့ရတာအဲ့ဒါဘုဟုဆိုင်ရဲ့အပြီးဒီမှာကဖုံးကြီးတွေပါတုံးတာနောက်ထပ်လွယ်ခြင်းနဲ့ရှင်တော့ပြီးဒီကသုံးပုံကျွန်တော်တာနိုင်ဌာနဖြစ်တယ်အဲ့ဒါကျတော့တိတ်ကိုများသွားပြီကျွန်တော်တို့ကအဲ့ဒါကတော့တကယ်ကိုဟိုပါဠိတင်တဲ့ဟိုဖုံးကြီးတွေဘာတွေကိုလေ့လာတဲ့စာအုပ်ကျွန်တော်တို့ဟိုဓမ္မမိတ်ဆွေတို့လိုဟာမျိုးကြတော့အခုနောက်ဘုဟုဆိုင်နဲ့ဆိုတော့ more than enough အဲ့ဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင်အဲ့ဒါလေးနဲ့ပဲလို့အဲ့ဒါကသူ့ရဲ့ dictionary ကရှာရတော့နည်းနည်းတော်တော်ခက်တယ်။သူကရေးတဲ့သူ့ရဲ့ alphabetical system ကစစချင်းသူကအနဲ့စ။ဟုတ်။နောက်ကကြီးလာတယ်။ကကြီးမှာကကကိကိကုကုဆိုတဲ့အဲ့ဒီ system နဲ့သူကတွားလာ။အဲ့တော့တော်တော်ရှာရတာစလုံးတစ်လုံးရှာနေတော်တော်ခက်တာ။အဲ့ဒါကိုဟိုမရှာခြင်းရင်အင်္ဂလိပ်လိုရေးထားတဲ့စာအုပ်လည်းရှိတယ်။အင်္ဂလိပ်လိုကြတော့ကျွန်တော်တို့ဒီနိုင်ငံရောက်နေတဲ့လူတွေပိုတင့်တော်တယ်။သူကဘယ်လိုကရေးလဲဆိုလို့ရှိရင်ကျွန်တော်တို့ဟိုကအဲဒီပါဠိပါဠိကိုပြောရရေးတာသူက alphabetically ရေးတယ်။ Roman alphabetically A ရနေသွားပြီး Z ရေးသွားအစီအစဉ်စား။အဲ့တော့ဆိုပါတော့ကျွန်တော်တို့ခုနဒွါရဆိုပါတော့ဒွါရကိုရှာခြင်းနဲ့ဆိုရင်အဲ့ဒီစာအုပ်မှာသူကဒီဒွါရအဲ့ဒီမှာသွားရှာရမယ်ဒီမှာသွားရှာလိုက်အဲ့တော့ तू က alphabetically ရေးထားတဲ့အတွက်ကြောင့်မလို့ဒီဘာမှာဥပုသ်ဆိုင်ပါဠိစာအုပ်တဲ့ तू ရှာတာကျွန်တော်တို့ကအရန်တွေ့တယ်အဲ့တော့ကျွန်တော်နှုတ်ဝယ်ထားလိုက်တယ်အဲ့တော့ဘာစာအုပ်ဝယ်ခြင်းဆိုတော့ကျွန်တော်နောက်ပတ်လာလို့ရှိရင်ကျွန်တော်အဲ့ဒီစာအုပ်ရဲ့ title နဲ့ဟာနဲ့အဲ့ဒီက online ကလည်းဝယ်လို့ရတယ်ကျွန်တော်ဒါက online ဒီကတော့ဘာမှပြန်တော့ကျွန်တော်ဝယ်လာတာဒီဥပုသ်ဆိုင်ရဲ့အဲ့ဒီဟာလေးနှစ်ခုရှိလို့ရှိရင်ကျွန်တော်ကိုလိုချင်တဲ့စာအုပ်တွေကအဲ့ဒီမှာရှာရှာလို့ရှိရင်အဲ့ဒါပို့ပြီးတော့ဟိုနေ့ဖြစ်တယ်အဲနောက်ပိုင်းကျွန်တော်ဟိုနေ့ဖြစ်တာတော့ကြုံလို့ရတယ်ကျွန်တော်အဲ့ဒီဟိုပါဠိအခြေခံလေးလည်းကျွန်တော်ဘုရားဘဝဒီမှာဆွေးနွေးတာပေါ့အဲ့ဒါလေးဆွေးနွေးနေတဲ့အထောက်အကူပြုသွားမယ်လေဟုတ်တယ်အဲ့ဒါတော့ကျွန်တော်ကိုယ်တိုင်လည်းပါဠိတန်ခိုးတက်ပြီးတော့မှကျွန်တော်ဒါလေးတွေနားလည်တာအဲ့ဒါကျွန်တော်၃နှစ်၄နှစ်တက်ရတယ်ပေါ့ကျွန်တော်ကဥစ္စာအဲ့လိုတက်တော့မှဘုရားဘဝနာကိုယ့်ဟာကိုယ်လည်းစာအုပ်တွေဖတ်တယ်လေ့လာတဲ့အခါကျတော့ဩပါဠိကဒီလိုရေးပါလားပေါ့ဒါဆို join ချင်ရင်တော့ပြန်တက်မယ်ဒါလိုတို့ကဖေးလို့ရင်းဒီလိုအသေးပဲပြန်ရတယ်ဆိုတော့ကျွန်တော်တတ်တာပေါ့အဲ့လိုပြန်ရတယ်တော့ပြီးပါတယ်။ဒါနာကတော့ကျွန်တော်လည်းမပြီးဘူး။ဟုတ်ကဲ့အဲ့ဒါလေးပြီးချင်တော့ထောက်လို့ပြီ။အဲ့ဒီအင်္ဂလိပ် alphabetic နဲ့ကျတော့ तू ကအင်္ဂလိပ်လိုပေါ့မဟုတ်ဘူးနော်။ဗမာလိုဗမာပါဠိလိုမပေါ့ဘူး။ तू ကအကုန်လုံးရှင်းထားတာအင်္ဂလိပ်လိုပဲအကုန်ရှင်းထားတယ်။ပါဠိတွေလိုရေးရင်လည်းအင်္ဂလိပ်လိုပဲ तू ကရေးထားတယ်။အဲ့တော့အဲ့ဒါလေးနဲ့ဒါပေမဲ့ तू ကအင်္ဂလိပ်စကားပြေဟိုအသေးပဲကတော့အင်္ဂလိပ်နဲ့စကားလုံးနေနဲ့ तू ကရှင်းထားတဲ့အခါကျတော့အဲ့ဒါတော့သူကအထောက်ကူတော့ပြည်ရှားတာလွယ်တယ်ဒီဟာကတော့ရှားတာတော်တော်ဖြစ်တယ်ဒါပေမဲ့နောက်ပိုင်းကြည်လာပါများလို့ရှိရင်တော့ကိုကတိသွားပြီအဲ့တော့ကိုကကိုအရှိမကိုနီးကိုဟာနဲ့လောက်ထားတယ်မှကာကာဆိုရင်တော့ဒီကာကြီးဆိုရင် page block block ကကိုကကိုအဲ့ဒါလည်းလောက်ထားတယ်အဲ့တော့ကိုကရှားနေပြီဆိုရင်အဲ့ဒီဟာကိုအရင်ကြည့်ကြည့်ပြီးတော့အဲ့ဒီ page block ကအဲ့ဒီမှာလာကြတော့ဆိုရင်အဲ့ဒီတော့ဆောက်တယ်တော့ဆောက်ကြည့်မှအဲ့ဒါရှားပြီးတော့အဲ့ဒါမတွေ့တော့ဘူးအဲ့လိုဖြစ်သွားမှာအဲ့ဒါပါဠိတန်တာဖြစ်မှာကြပါပါဠိတန်တန်းကဘာမင်းကဆရာတော်ကသူက Skype နဲ့သူကတင်တယ်ကျွန်တော်တို့အဲ့ဒီဥစ္စာပေါ့ဟိုကျွန်တော်တင်တဲ့တော့သူကတော့
ဟိုအဲ MA တင်နန်းပေါ့အဲ MA တင်နန်းအဲ့ဒီမှာသူကပါဠိတင်တော့ကျွန်တော်တို့ကအဲ့ဒီမှာ3နှစ်4နှစ်တော့တက်ရတယ်။ဒါကြတော့သူကပါဠိလည်းတင်တယ်ပြီးဒီမှာလည်းတင်တယ်ကျွန်တော်တို့ဘောဥစာလည်းတင်တယ်ပေါ့ဟိုနီဘုဒ္ဓစ် history ပေါ့အဲ့ဒီအရာကြီးကျွန်တော်တင်တော့အဲ့ဒီမှာကျွန်တော်ပါဠိဟိုတင်နန်းတက်ပြီးတော့တော့ကိုယ့်အကူလည်းစာအုပ်တွေဖတ်တော့ပေါ့ဒီနေ့ကတော့အင်္ဂလိပ်အင်္ဂလိပ်ကတော့ချော်ရီအတန်းအတွက်ရနော်အင်္ဂလိပ်စာလုံးတွေပဲကျွန်တော်တို့အိဒွာပါရလိုပါလို့စာအုပ်တုံးနဲ့တော့စပယ်လင်းနဲ့နဲ့ပေါ့နဲ့နဲ့ကွာဟုတ်နဲ့နဲ့ကွာအဲ့ဒါတော့တတိစာရဟုတ်ပြီကွာတယ်နဲ့နဲ့ကွာဟုတ်အဲ့တော့တို့အင်္ဂလိပ်လိုရေးတဲ့အခါကျတော့တို့အသုံးလုံးတွေကချော်ရီနဲ့နဲ့ကွာတော့ဒါပေမဲ့လို့အဲ့လိုလေးဟိုအင်္ဂလိပ်စာအုပ်တွေကရှိတယ်ဆိုတော့ရှားတယ်ဒီဘက်တော့လေအဲ့လိုဟုတ်အဲ့လိုရှားအဲ့တော့ဟိုကျွန်တော်ကအဲ့ဒီဒီဘာမင်းအရှာရုံနဲ့တင်တန်းတက်လက်သွားပြီးတော့အင်္ဂလိပ်လိုတင်ပြတယ်အင်္ဂလိပ်လိုတင်ရတော့အဲ့တော့အင်္ဂလိပ်လိုတင်တဲ့ဘာမလဲဆိုတော့နည်းနည်းပို့ပြီးတော့ဖတ်ရတာပေါ့ဖတ်တော့နည်းနည်းပို့နားလည်တာပေါ့အဲ့ဒါလေးတော့နည်းနည်းအကျိုးများရှိတယ်ကျွန်တော်ပါဠိလေးနည်းနည်းတင်ရတယ်နောက်တော့ဘုဒ္ဓဆင်မဲ့ history လေးနည်းနည်းပေါ့တင်ရတယ်ကျွန်တော်အဲ့ဒီဟာလေးကျွန်တော်တင်ရတော့အဲ့ဒါဟို Skype နဲ့တင်တာပေါ့အဲ့ဒါအနည်းဆုံးနည်းနည်းတင်ရတယ်နည်းနည်းပြီးတော့နောက်တက်ဆရာတော်ကတက်ပြီးတော့ကျွန်တော်တက်ပါအောင်ဆိုတော့ကျွန်တော်၃နှစ်ကျော်တော့ဆရာပါနဲ့ဆွေးနွေးကြတယ်မရှိဘူးဆိုလို့ရှိရင်လည်းကျွန်တော်ဆူတောင်းလေးလုပ်ပြီးတော့ဒီနေ့စောစောလေးကျွန်တော်တင်နိုင်စံတောင်းကြပါတော့เนาะအဲနောက်ပါကြရင်တော့ကျွန်တော်မတွေ့တော့ဘူးတပတ်ကျော်မှကျွန်တော်ဆယ်နေလေးတွေ့အဲမှာပကိမ်းပိုင်းကျွန်တော်စမယ်ဒါတော့ဒီကကိုရင်လိုချင်တဲ့ပါဠိဥစ္စာတွေဥစ္စာကိုကျွန်တော်ထေချာပေါက်ကြည့်လာပဲတော့ကျွန်တော်ပေးမယ်လေကိုပမာပြီးတန်တဲ့ခါကျတော့နောက်တော့တွေ့မှာစောစောဆက်သုံးရမယ်အဲဆက်သုံးရမယ်ဟုတ်ကဲ့ဟုတ်ကဲ့အဲအဲ့ဒီမှာတွေ့မှာအဲအဲ့ဒီတန်လေးကိုကျွန်တော်ကြည့်လာခဲ့မယ်အဲတော့ကျွန်တော်ကနေဆုံးဆူတောင်းလေးဆုကြရအောင်နော်ေသုကံတရားရှိကိုယ်တော်မြတ်ဝါကြတော်မူသောဒီဘာသာဒီဟာကျမ်းကိုလေ့လာရခြင်းဒီသာပူဇော်ရခြင်းသာသောကုသိုလ်စေတနာတို့ဒီကတော်အစာရရဒီတရားခြင်းဟူသောဓမ္မကုသိုလ်စေတနာတို့ဒီကတော်ဒီလိုရိုက်ပင်းခြင်းသာသောဝေယဝိသကုသိုလ်စေတနာတို့ဒီကတော်အကျောတို့အားဖြစ်လျာသူတိဘုံဘဝတိုင်း၌ဉာဏ်ဒီနာချမ်းမြတ်သောဘုဟုရာဖြစ်အောင်အထောက်ပံ့ဖြစ်ပါစေသတည်းတို့ဒီဘဝပစ္စည်းမှာဘဝစုံ၌ပတိကံဒီကံဉာဏ်ဒီပါနှင့်ပြည့်စုံသောအရာဝိဓရတဘုညာဤစွာသောသာဝတိဖြစ်ပါစေမေတ္တာရတော်ကုသိုလ်ပုဂ္ဂလာကိုမိဘဆရာသမားများကြီးတကွာသုံးဆက်တော်မူနေရှိကြကုန်သောနန္ဒာရီမဟာတတော်အမောဟာအမြတ်ပြေဝေပါကုန်၏အာလောကရဏာမြာမြာမြာအမြတ်ယူတော်မြတ်ကြပါဘုရောပါဠိတာဘုရားသာသနာစီလံတိတ်တုဘုရားသာသနာစီလံတိတ်တုတာယုတာယုတာယုဘာမေရှင်အားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါ